သာသနာတော်နေ့2569နှစ်မြမတက္ကရ1385ခုနှစ်ခရစ်နှစ်ရှိရ4လ2024တနင်္လာနေ့တောင်ကြီးမြို့မဟုတ်ဘဒနာဓမ္မရေးသားကြီးအတွင်းစင်ရင်ကျင်းပပြုလို့အပ်သည့်တကြံတွင်ကာလဆေးရဒိဋ္ဌံဝင်ဓမ္မသဘင်တရားစခန်းပွဲတော်ကြီးဒီကနေ့ပထမဦးဆုံးနန္ဒခင်ချိန်ခါကာလတမင်ရတွင်ကြွရောက်တော်မူလာကြကုန်သောအလုံးသောဓမ္မမိတ်ဆွေယောဂီတော်စင်တရားနာပရိသတ်ပေါင်းတော်ကောင်းတို့အားပထမဦးဆုံးမနက်ခင်းချိန်ခါမှာတော့ဖြင့်ပရိသတ်သမုပ္ပါအခြေခံသောဝိပဿနာတရားသစ္စာတရားတို့ကိုဥဇင်းမြတ်ညံမိသည်မြအကျေစုပြုပေးရမှာဖြစ်ပါတယ်။ပရိသတ်သမုပ္ပါအခြေခံသောဝိပဿနာတရားသစ္စာတရားတို့ကိုအကျေစုပြုတဲ့အခါမှာတရားလုပ်ကိုကျူးစာအားထုတ်နေကြယောဂီတော်စင်ဒီပါတလို့အခုမှစပြီးတော့တရားစခန်းဝင်ပူတဲ့ယောဂီတွေလည်းပဲပါကောင်းပါနိုင်နေ။ဒါကြောင့်ဥဇင်းမြတ်ကအခြေခံကိုအဓိကထားပြီးတော့အားထုတ်နေကြယောဂီတော်စင်ဒီပါနာယူကြည်ညိုလို့ရနိုင်အောင်မျှပြီးတော့ကျေးဇူးပြုပေးမယ်လို့မှတ်ပါ။အဲ့တော့ဒီကနေ့အလုံးသောဓမ္မမိတ်ဆွေယောဂီတော်စင်အပေါင်းတို့အားပထမဦးဆုံးကျေးဇူးပြုပေးချင်တာကတော့မိကိုထွက်တာမိရှိလို့တရားတော်ဘာတရားလဲလေမိကိုထွက်လာတယ်ဆိုတာမရှိလို့တယ်လေအဲ့ဒါလေးကိုနားလေသဘောပေါက်အောင်ဒီကနေ့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤအလိုတော်ကြာကျေးဇူးတော်ရှင်အက္ကမပန္ဒီတဒိဋ္ဌာမဟာရတဂုရုမဟုတ်ဆရာတော်ဘုရားကြီးဤဥပနိတရားတို့ကိုလည်းပဲဥထိတ်မှထားပြီးတော့ပရိသတ်သမုပ္ပါဒေသနာတော်မြတ်ကိုကျေးဇူးပြုပေးရမှာဖြစ်ပါတယ်ပရိသတ်သမုပ္ပါသေတနာတော်မြတ်ကြီးကိုကျေးဇူးပြုဖို့ရအတွက်ပရိသသမုပ္ပတ်ပရိသသမုပ္ပတ် ਨੇ ပြောနေတာပရိသသမုပ္ပတ်ဆိုတာဘာလဲဆိုတဲ့စကားလုံးလေးကိုစတင်ပြီးတော့ဆွေးနွေးကြည့်အောင်အဲ့တော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟောကြားတော်မူခဲ့တာကပရိသသမုပ္ပါဌပါဠိတော်အနေအဖြင့်ပြောရင်ပရိသသမုပ္ပါဌဘာတယ်လဲပရိသသမုပ္ပါဒဆိုတာမြန်မာစကားလားပါဠိစကားလားပါဠိစကားလုံးပဲအဲ့ဒီပါဠိစကားလုံးလေးကိုဦးဇင်းမြားကဘာသာပြန်လိုက်တဲ့အခါကျတော့ဘလို့ဖြစ်သွားလဲပရိသသမုပ္ပါဒီလိုဖြစ်သွားတာနော်ပါဠိကဘာလဲပရိသသမုပ္ပါဒဦးဇင်းတို့မြန်မာပြန်လိုက်တာကဟောအဲ့တော့ပရိသသမုပ္ပါဒဆိုတဲ့ပါဠိစကားလုံးကိုမြန်မာပြန်လိုက်တာပရိသသမုပ္ပါဒဆိုတော့တကယ်သာတရားတွေမနာဘူးသေးဘူးမလိလာဘူးသေးဘူးဆိုရင်အဓိပ္ပာယ်နားလည်ဖို့ဆိုတာလွယ်ပါမလားမလွယ်ဘူးအဲ့တော့မနာဘူးသေးတဲ့ယောဂီသရောစင်တွေကိုရည်ရွယ်ပြီးတော့ပြောပြပေးရမယ်ဆိုရင်ပရိသသမုပ္ပါဒဆိုတဲ့ပါဠိစကားလုံးကိုအတိပ္ပယ်အနည်းအားဖြင့်တော်ကောင်းများပြောပြပေးရမည်ဆိုရင်ပရိသသမုပ္ပါဒဆိုတာပရိသသမုပ္ပါဒံတိပစ္ဆေယကာရံပရိသသမုပ္ပါဒံတိပရိသသမုပ္ပါဒဆိုတာပစ္ဆေယကာရံအကြောင်းတရားပါပဲဟောပရိသသမုပ္ပါဒဆိုတာပါဠိအဲ့ဒီပါဠိရဲ့အဓိပ္ပာယ်ကိုနားလည်အောင်သဘောပေါက်အောင်တဲ့အထက်ကရာဆရာကပြန်ပြောပြတယ်။ဘာတဲ့လဲဆိုတော့ပရိသသမုပ္ပတ်ဆိုတာတဲ့ပစ္ဆေယကာရံအကြောင်းတရားပဲ။ပရိသသမုပ္ပါဒဆိုတာပါဠိမြန်မာလိုတော့ဖတ်တရားတယ်။အကြောင်းတရားပါပဲ။ပရိသသမုပ္ပါဒဆိုတာအကြောင်းတရားပဲ။အဲ့တော့ပရိသသမုပ္ပါဒဆိုတဲ့ပါဠိစကားလုံးကိုတကယ်မြန်မာပြန်ရမှာသည်တကယ်မြန်မာပြန်ရင်ဘယ်လိုပြန်မလဲအကြောင်းတရားအကြောင်းတရားလို့ဒီလိုဘာသာပြန်ဤဒီလိုဘာသာပြန်ရင်ဒါမှန်ကန်တယ်လို့ဒီလိုပြောလို့ရတာပေါ့
ဲ့တော့ပရိစ္ဆသမုပ္ပါဒဆိုတာပစ္စယကာရအကြောင်းတရားပဲတဲ့အဲ့ဒီလိုအကြောင်းတရားလို့သူတော်ကောင်းများကနားလေသဘောပေါက်သွားပြီဆိုရင်အကြောင်းရှိရင်မရှိမလဲအကြောင်းတရားကိုလှုပ်ထားတဲ့ပုဂ္ဂိုလ်ကြီးတဲ့အကြောင်းကိုသာလှုပ်လိုက်ရင်အကျိုးတရားကြီးရပါရစေလို့ဆုတောင်းနေစရာအကြောင်းလှုပ်ရင်ဘာရမလဲအကြောင်းလှုပ်ရင်ကျိုးရမှာပဲအဲ့ဒီတော့ပရိစ္ဆသမုပ္ပါဒဆိုတာအကြောင်းတရားပဲလို့ပြောလိုက်တာနဲ့သတော်ကောင်းများသည်မိမိတို့အကြောင်းရှိရင်အကျိုးကတော့မရှိပါစေနဲ့လို့ဆုတောင်းလေမရနဲ့အကြောင်းလှုပ်ထားရင်ကတော့အကျိုးကတော့မရခြင်းလေရမှာပဲဒါဆိုတော့အကြောင်းဟောလိုက်တာနဲ့ဘာပါပါသွားမလဲအကျိုးပါပါသွားမယ်လို့ဒီလိုနားလေရမယ်ဒီတော့ပရိစ္ဆသမုပ္ပါဒဆိုတာတခြားလားအကြောင်းတရားလားအကြောင်းတရားဒါကတော့တဏီပေါ့နောက်တဏီအဖြစ်ပြောမယ်ဆိုရင်အဲ့ဒီပရိစ္ဆသမုပ္ပါဒဆိုတာအကျိုးတရားလို့ယူဆတဲ့ဤလည်းပဲရှိတယ်ပေါ့ပရိစ္ဆသမုပ္ပါဒဆိုတာအကြောင်းတရားကိုမှီပြီးတော့ဖြစ်ပေါ်လာတဲ့အကျိုးတရားလို့ယူဆမယ်ဆိုရင်ပရိစ္ဆသမုပ္ပါဒဆိုတာအကြောင်းကိုမှီပြီးတော့ဖြစ်ပေါ်လာတဲ့အကျိုးတရားလို့ယူမယ်ဆိုရင်ပရိစ္ဆသမုပ္ပါဒဆိုတာအကျိုးတရားပေါ့အဲ့ဒီအကျိုးတရားဟာဘယ်သူကိုမှီပြီးတော့ဖြစ်တာအကြောင်းကိုမှီပြီးတော့ဖြစ်တဲ့အကျိုးတရားအကြောင်းကိုမှီပြီးတော့ဖြစ်တဲ့အကျိုးတရားလို့ပြောရင်လူရင်းကတော့အကျိုးတရားပဲအဲ့တော့ပရိစ္ဆသမုပ္ပါဒဆိုတာအကျိုးတရားအဲ့ဒီလိုအကျိုးတရားလို့ယူမယ်ဆိုရင်အကျိုးတရားကြီးဖြစ်ပေါ်နေတယ်အရှင်ဘုရားလောကကြီးမှာဒီအကျိုးကြီးဖြစ်နေတယ်ဒီအကျိုးကြီးဖြစ်နေတယ်အဲ့ဒီအကျိုးကြီးဟာအလိုလိုမိုးဘော်ကကြလာလို့ရနိုင်ရဲ့လားဘာရှိလို့ပေါ်လာအကြောင်းရှိလို့ပေါ်လာတာဖြစ်သည့်အတွေ့အကြုံအကျိုးတရားလို့ပြောရင်လည်းပဲအကြောင်းတရားကမပါမှလားပါမှာအကြောင်းရှိရင်ဘာရှိတယ်အကျိုးရှိတာကဘာရှိလို့အဲ့တော့သူတော်ကောင်းများနားလည်ထားရမှာကပရိစ္ဆသမုပ္ပါဒဆိုတဲ့ပါဠိစကားလုံးကိုအကြောင်းလို့ယူဆတဲ့နေအကြောင်းလို့ယူတဲ့အဓိပ္ပာယ်လည်းရှိတယ်အကျိုးလို့ယူတဲ့အဓိပ္ပာယ်လည်းရှိတယ်အဲ့တော့ဘုံဘုံအနေနဲ့ရောပြခြင်းနဲ့ကတော့အကြောင်းယူရင်လဲဘာပါတယ်အကျိုးပါတယ်အကျိုးလို့ယူရင်လဲဘာပါပြီးသားအဲ့ဒီလိုပါပြီးသားဖြစ်တဲ့အတွေ့အကြောင်းယောဂီများဦးစင်များကအချုပ်အနေအားဖြင့်အနှစ်ချုပ်အနေအားဖြင့်နားလည်ထားရမှာပရိစ္ဆသမုပ္ပါဒဆိုတာအကြောင်းနဲ့အကျိုးပဲအဲ့တော့လူရင်းကတော့အကြောင်းနဲ့အကျိုးပဲလို့ဒီလိုလေးနားလည်ထားရင်လဲပဲတဲ့မပြည့်စုံမှလားပြည့်စုံမှလားအဲ့တော့ပရိစ္ဆသမုပ္ပါဒဆိုတာအကြောင်းတရားနဲ့အကျိုးတရားကိုဆက်ဆက်ဟောမှာအကြောင်းတရားနဲ့အကျိုးတရားကိုဆက်ဆက်ဟောမှာဆိုတော့အကြောင်းတရားတွေကိုပြုလုပ်ကြတဲ့ယောဂီသရောဇဉ်ဒီမှန်ရင်ဘာတရားတွေရမလဲအကျိုးတရားတွေရနေကြတဲ့ယောဂီသရောဇဉ်ဒီဒီဘာတရားကိုပြုလုပ်ခဲ့လို့အကြောင်းတရားကိုပြုလုပ်ခဲ့လို့အဲ့ဒီနေရာမှာတချို့သောပုဂ္ဂိုလ်ကြီးကြတော့ကောင်းချောင်းဤကိုပြုလုပ်ကြရဲကောင်းချောင်းဤကိုပြုလုပ်ကြတဲ့ယောဂီသရောဇဉ်ဤတဲ့ကောင်းချိုးဤမရမှလားရမှလားကောင်းချိုးဤရတာသည်အလိုလိုရတာလားကောင်းချောင်းလုပ်ခဲ့လို့လားကောင်းချောင်းလုပ်ခဲ့လို့ပဲတချို့သောပုဂ္ဂိုလ်ကြီးကျတော့မကောင်းချောင်းဤလုပ်ကြတဲ့တက္ကရကမတွေလည်းပဲမရှိဘူးလားမကောင်းချောင်းဤလုပ်ကြတဲ့တက္ကရကမတွေဟာဘာကြိုးရမှာမကောင်းကျိုးရတာကလည်းအလိုလိုရတာလားမကောင်းကြောင်းလုပ်ခဲ့လို့မကောင်းကြောင်းလုပ်ခဲ့တဲ့တရားဓမ္မတွေဘာကျိုးရတယ်ကောင်းကြောင်းလုပ်ခဲ့တဲ့ပုဂ္ဂိုလ်တွေဘာကျိုးရတယ်ဟောမမြတ်တာလားမြတ်တာလားကောင်းကြောင်းလုပ်လို့မကောင်းကြောင်းလုပ်ရင်အဲ့ဒါကိုတရားမြတ်တာတယ်လို့ခေါ်တာကောင်းချောင်းလုပ်ပြီးတော့မကောင်းချိုးရရဲ့ဆိုရင်တော့တရားကမကောင်းချောင်းလုပ်ပြီးတော့ကောင်းချိုးရတယ်ဆိုရင်လည်းတရားကဒါပေမဲ့လို့တကယ်တရားတော်ကကောင်းချောင်းလုပ်တဲ့ပုဂ္ဂိုလ်ဒီမှာကောင်းချိုးရတာအခုယောဂီသူတို့စင်ဒီပြန်ပြီးတော့အာယုံပြုကြည့်လိုက်ပေါ့ကဘာကြီးဟာတကယ်ပြန်စဉ်းစားကြည့်ရင်ကဘာကြီးဟာငြိမ်းချမ်းနေသလားပူလောင်နေသလား
ပူလောင်နေတဲ့အချိန်မှာယောဂီများဥစဉ်များကအခုတခြားနဲ့ပြောရတာလားတရားနဲ့ပြောရတာဩတရားနဲ့ပြောခွင့်ရတာဒီအဲ့ဒါမကောင်းကျိုးလားကောင်းကျိုးလားကောင်းကျိုးပါဒါဆိုရင်ယောဂီများဥစဉ်များအတိတ်ကဘာကြောင်းနေလုပ်ခဲ့တာအဲကောင်းကျောင်းနေလုပ်ခဲ့လို့ကောင်းကျိုးတွေရနေတာလို့မှတ်ရမယ်ကောင်းကျောင်းနေလုပ်ခဲ့ကြလို့တို့ကောင်းကျိုးတွေရနေတာပဲလို့မယုံကြည်ရမှာလားယုံကြည်ရမှာအဲ့ဒါကိုမယုံကြည်လို့မြန်ဆန့်ပြီးတော့မကောင်းကျောင်းတွေတော့မလုပ်မိစေနဲ့ဟုတ်လားမဟုတ်လားတည်ကြလားမတည်ကြလားမသိပါဘူးငါမကောင်းကြောင်စမ်းကြည့်လိုက်အောင်မယ်လို့မြန်သွားမစမ်းနေနဲ့မကောင်းကြောင်ကြီးကသာစမ်းလိုက်လို့ကတော့မကောင်းကျိုးတွေလာမှာမကောင်းကျိုးတွေလာမှာအဲ့တော့မကောင်းကြောင်လုံးပြီးတယ်တက္ကဒကမတွေတည်တယ်မကောင်းကျိုးကရကိုရရမှာအဲ့လိုမကောင်းကျိုးတွေရတာကိုကမကောင်းကြောင်တွေလုတ်ခဲ့မိလို့ဆိုတာကိုတတော်ကောင်းများဥစဉ်များနားလည်အောင်မကြိုးစားရမှာလားကြိုးစားအေးလူရင်းကတော့ဖြင့်မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးဟောကြားတဲ့ပရိစ္ဆာသမုပ္ပါဒေသနာဆိုတာတခြားလားအကြောင်းနဲ့အကျိုးလားတခြားပါပဲအကြောင်းနဲ့အကျိုးပဲတဲ့အဲ့တော့လူငယ်တွေအနေနဲ့ပြောမယ်ဆိုရင်စံမီပွဲအောင်တဲ့ပုဂ္ဂိုလ်ကြီးမရှိဘူးလားမရှိပါဘူးအိတ်နေလို့အောင်တာလားသူကျူးစားလို့အောင်တာမရှိပါဘူးအနည်းဆုံးတော့သူများစာကျက်တာလေးနားထောင်တာလည်းဖြစ်ကောင်းဖြစ်နိုင်တာပေါ့အဲ့တော့သူများစာကြက်တာမှနားမထောင်မင်းနဲ့သူစာကိုမှနည်းနည်းလေးတောင်နှလုံးမသွင်းဘူးဆိုရင်သူအောင်စရာကြောင်မရှိဘူးတော်ကောင်းမြတ်ကြီးအဲ့တော့ဇံမူဘအောင်နေဆိုကလေးကဇံမူဘအောင်ကြောင်အလုတ်ကိုသူလှုပ်ခဲ့မိလို့ဇံမူဘအောင်ကြောင်အလုတ်ကိုနည်းနည်းလှုပ်တဲ့ပုဂ္ဂိုလ်ကနည်းနည်းအောင်မယ်များများလှုပ်ရင်များများဂုံတူးတွေနဲ့အောင်မှာတိတက်ပိုလှုပ်ရင်နံပါတ်1တီအဲ့တော့ပထမတွေဒီလိုအဆင့်ထိရောက်သွားမှာပေါ့အားလုံးဟာသူ့အကြောင်းနဲ့သူအကျိုးပဲအကြောင်းမရှိပဲနဲ့အကျိုးမရှိဘူးတဲ့အကြောင်းရှိလို့အကျိုးရှိတာစံမီဝဲကြတယ်ဆိုတာအလိုလိုကြတာလားမကြိုးစားလို့လားဟာအရှင်ဘုရားတပည့်တော်ကကြိုးစားတယ်ဖေကြိုးစားရဲ့တန်းနဲ့ကြတယ်ဆိုရဲကသူဟာလုံလောက်အောင်ကြိုးစားမထားလို့လုံလောက်အောင်ကြိုးစားမထားလို့အဲ့တော့သူကြိုးစားတော့ကြိုးစားတယ်ဒါပေမဲ့လို့သူမေကွန်းပု္ပ္ပာအဖြစ်မေကွန်းအဲ့တော့ပု္ပ္ပာရဲ့အဖြစ်နံပါတ်ဒီမှားတတ်တာပဲဖြစ်ကောင်းဖြစ်နိုင်နေသူမှားရေးမိတာဖြစ်ကောင်းဖြစ်နိုင်နေတခုခုအစင်မသိမ့်တာဖြစ်ကောင်းဖြစ်နိုင်နေသူကြက်ထားပင်ကြက်ထားညာတော်လည်းပဲတခုခုတော့သူလွဲချော်သွားလို့စံမှုပွဲကြတာမိတဲ့ပု္ပ္ပာကိုဖြည်နိုင်နေတိတိချာချာလဲစနစ်တကျသူ့နံပါတ်နဲ့သူလဲပြန်တတ်တယ်ဆိုရင်ကြားနိုင်စရာကြောင့်မရှိဘူးတဲ့အဲ့တော့တကယ်ကတော့စံမေဝဲကြတယ်ဆိုကြတဲ့ကသူကြချောင်းလှုပ်ထားလို့ကြတာအောင်ထားတဲ့ပုဂ္ဂိုလ်ကလည်းအောင်ချောင်းလှုပ်ထားလို့အောင်နာပဲအဲ့တော့လူရင်းကတော့တခြားလားအကြောင်းနဲ့အကျိုးလားအဲ့ဒီလိုအကြောင်းနဲ့အကျိုးဆိုတာကိုမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးဟောကြားလိုက်တာပဋိစ္စသမုပ္ပါဒလို့ပြောတာဘာလဲလေပဋိစ္စသမုပ္ပါဒဆိုတာဘာနဲ့ပါအကြောင်းနဲ့အကျိုးပဲလို့ဒီလိုမှတ်ရမယ်။အဲ့ဒီအကြောင်းနဲ့အကျိုးဆိုတာလေးကိုတဲ့နားလေသဘောပေါက်အောင်မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကအခုပရိစ္ဆသမုပ္ပါဒဒေသနာတော်မှာယောဂီများကိုဒါအကြောင်းနဲ့အကျိုးပဲအကြောင်းကြောင့်အကျိုးဖြစ်တာအကြောင်းညံ့လို့အကျိုးညံ့တာအကြောင်းဆိုးလို့အကျိုးဆိုးတာအကြောင်းကောင်းလို့အကျိုးကောင်းတာလို့ပြောတော့ကောင်းကောင်းသိပြီးတော့တချို့သောပုဂ္ဂိုလ်တွေမှာကောင်းကောင်းနားမလည်နိုင်ကြဘူး။နားလည်နိုင်တဲ့ပုဂ္ဂိုလ်တွေရှိသလိုနားမလည်နိုင်တဲ့ပုဂ္ဂိုလ်တွေလည်းရှိတယ်။အဲဒီလိုနားမလည်နိုင်တဲ့ပုဂ္ဂိုလ်တွေရှိမှဆိုလို့အဲဒီအကြောင်းအကျိုးဆိုတဲ့စကားလုံးလေးနှလုံးလေးနဲ့ရှင်းပြရင်မလုံလောက်မှဆိုလို့တချို့သောပုဂ္ဂိုလ်တွေအတွက်မပြည့်စုံမှဆိုလို့မြတ်စွာဘုရားရှင်ကိုရိုမြတ်ကြီးကထပ်ပြီးတော့အင်္ဂါ12ပါးနဲ့တန်ဆာစင်ဟောလိုက်တာအင်္ဂါဘယ်နှပါ7ပါပရိစ္ဆသမုပ္ပါဒဒေသနာတော်မြတ်ကြီးကိုနားလည်ဖို့ရအတွက်မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကအင်္ဂါ12ပါးနဲ့တန်ဆာဆင်းပြီးတော့ဟောလိုက်တာတဲ့ဒီပရိစ္ဆသမုပ္ပါဒဒေသနာတော်မြတ်ကြီးပရိစ္ဆသမုပ္ပတရားဒေသနာတော်မြတ်ကြီးကိုနားလည်သဘောပေါက်နိုင်ဖို့ရအတွက်ယောဂီများဥစဉ်များသည်ကျန်တာတွေလေ့လာသည်ဖြစ်စေမလေ့လာသည်ဖြစ်စေအဲ့တော့အခုလောလောဆယ်မှာတော့ယောဂီများမဖြစ်မနေလေးလာရမှာအင်္ဂါ12ပါးတဲ့ဘယ်နှပါးတဲ့လဲ
အင်္ဂါဆနဘာရဲမှာဒီမှာပရိစ္ဆသမုပ္ပါဒ်သဝိုင်းဒေသနာတော်မြတ်ကြီးကိုကြည်လိုက်မယ်ဆိုရင်ပထမဦးဆုံးကဘာတူတယ်လဲဒုတိယစကလုံးကဟောအဲ့ဒါအကွက်အနည်းနဲ့ပြောလိုက်တော့ဘယ်ကွက်ထဲမှာအဲတစ်ကွက်ထဲမှာအင်္ဂါဘယ်နှပါပါဘာသူနဲ့ဘာသူအဝိဇ္ဇာနဲ့သင်္ခါရဆိုတဲ့ဒီအင်္ဂါနှစ်ပါးဟာတစ်အကွက်ထဲမှာရှိတယ်လို့ဒါမှတ်သားခဲ့ရမယ်အဲ့တော့အခုမှစပြီးတော့အားထုတ်ကြမယ်ယောဂီသရောဇင်းတွေအတွက်ကြတော့တစ်ကွက်ထဲမှာအင်္ဂါနှစ်ပါးရှိတယ်ဆိုတာလေးကတော့တည်တည်ချာချာကိုမမှတ်သားရမလားမှတ်သားရမလားယောဂီအားထုတ်နေကြယောဂီသရောဇင်းတွေအတွက်ထူးဆန်းမဟုတ်ပေမဲ့လို့ယောဂီအစ်င့်များအတွက်ကြတော့အင်္ဂါနှစ်ပါးတစ်ကွက်ထဲမှာအင်္ဂါနှစ်ပါးရှိတယ်ဆိုတာမျက်စိတွေကိုကိုကွင်းကွင်းမြင်နေအောင်တည်ထားရမယ်အဲ့ဒီလိုအဝိဇ္ဇာနဲ့သင်္ခါရဟာတစ်ကွက်ထဲမှာရှိတယ်လို့နားလေသဘောပေါက်ပြီးပြီဆိုလို့ရှိရင်နောက်ထပ်နှစ်ကွက်ထဲကိုဆက်သွားလိုက်တော့ဒီမှာအားလုံးနှစ်ကွက်ထဲမှာ၅ပါးရှိတယ်။ဘယ်နှပါးလဲ၅ပါးဖတ်ကြည့်ပါဦးမသူတွေလေဝိညာဉ်အဲ့ဒီ၅ပါးကဘယ်ကွက်ထဲမှာနှစ်ကွက်ထဲမှာအင်္ဂါ၅ပါးလို့လေပြောတယ်တနည်းအားဖြင့်ပြောမယ်သူကခန္ဓာ၅ပါးလို့လေပြောမယ်ခန္ဓာ၅ပါးလို့လည်းပြောမယ်အင်္ဂါ၅ပါးလို့လည်းပြောမယ်ဒါဆိုရင်နှစ်ကွက်ထဲမှာအင်္ဂါဘယ်နှပါး၅ပါးတစ်ကွက်ထဲမှာဘယ်နှပါး၅ပါးဟောအားလုံးပေါင်း၅နဲ့နှစ်နဲ့ပေါင်းဘယ်နှပါးရပြီ၅ပါးအင်္ဂါကစောစောကပြောခဲ့တယ်ဘယ်နှပါးလ ీల ာ၅ပါး၁၂ပါးလ ీల ာရမယ့်ထဲမှာအခုဘယ်နှပါးပြီးသွားပြီ၅ပါးအဲ၇ပါးပြီးသွားပြီအဲ့တော့၇ပါးပြီးသွားတဲ့ခါကျတော့အခု၃ကွက်ကိုဆက်သွားလိုက်ဒီ၃ကွက်ကိုဆက်သွားလိုက်တဲ့အခါကျတော့၃ကွက်ထဲမှာပထမဦးဆုံးတွေ့တဲ့စကလုံးလေးဖတ်ကြည့်ပါအောင်မတူတဲ့လေတဏ္ဍာတဲ့ဒုတိယဖတ်ကြည့်လိုက်ပါအောင်အဲ့တော့တတိယပြောပါအောင်ကမ္မဘဝကမ္မဘဝအဲ့တော့ဘဝလို့ပြောရင်ပို့ပြီးတော့အဲစင်ပြေပါတယ်ကမ္မဘဝဓမ္မဒီသူတဲ့အတိုင်းကမ္မဘဝလို့ပြောရင်လည်းမမှားပါဘူးဘဝဆိုရင်ငါတော့ဖြင့်တခါတည်းပို့ပြီးတော့ရှင်းတယ်ပေါ့ထားလိုက်ပါတော့ကမ္မဘဝလည်းပဲဒါမှန်ပါတယ်ကမ္မဘောကလည်းပဲမမှားပါဘူးအဲ့တော့ဒါဆိုရင်၃ကွက်ထဲမှာတဏ္ဍာရေဥပါဒံရေကမ္မဘောရေဆိုပြီးတော့၃ကွက်ထဲမှာအင်္ဂါဘယ်နှပါးထဲမှာ၃ပါးဟဲ့အင်္ဂါ၃ပါးထဲမှာဒါဆိုရင်သဝိုင်းဒေသနာကြီးတိုင်ကြည့်ပြောရင်၁ကွက်ထဲမှာအင်္ဂါဘယ်နှပါး၅ပါး၂ကွက်ထဲကဘယ်နှပါး၅ပါး၃ကွက်ထဲကဘယ်နှပါး၅ပါးဒါအလုံးပေါင်းရင်အင်္ဂါဘယ်နှပါးရှိသွားလဲစေပါရှိသွားပြီအလုံးပေါင်းအင်္ဂါကဘယ်နှပါးရှိတာ12ပါးရှိတဲ့တဲ့ခုပြီးသွားတာဘယ်နှပါးပြီးသွားပြီ12ပါးပြီးသွားပြီဆိုတော့ဘယ်နှပါးကျန်တော့လားအဲ့ဒီကျန်တဲ့နှစ်ပါးကိုတော့ဖြင့်တဲ့၄အကွက်ထဲမှာထည့်လိုက်တော့ပထမတစ်ပါးကဇာတိဟုတ်ပြီအဲ့တော့ပထမတစ်ပါးကဇာတိတဲ့နောက်ထပ်သရောကောင်းမြတ်ရဲ့တစ်ပါးကြတော့ဒီမှာတွဲရေးထားတာဖြစ်သည့်တွဲကြောင့်မီးเสียမလို့တော့ဘူးရေးထားတာကစနစ်တကျတွဲရေးထားတယ်ဒီမှာဇာတိကိုတသက်ခွဲထားတယ်ဇရာနဲ့မရဏနှစ်ခုလေတွဲပြီးတော့ဒီမှာသူကတွေတွေပေါ်ပြထားတာဖြစ်တဲ့တွဲကြောင့်ဇရာနဲ့မရဏဒီနှစ်ခုဟာတဘာတွေပဲလို့မှတ်ရမှာပေါ့ဇရာမရဏကတဘာဇာတိကတဘာဆိုတော့အဲ့ဒီမှာ၄ကွက်ထဲမှာအင်္ဂါဘယ်နှပါးဘယ်သူနဲ့ဘယ်သူဇာတိဟုတ်ပြီဇာတိနဲ့ဇရာမရဏအင်္ဂါနှစ်ပါး၄ကွက်ထဲကနှစ်ပါးတစ်ကွက်ထဲရဘယ်နှပါနှစ်ကွက်ထဲရဘယ်နှပါပေါင်းလိုက်တော့ဘယ်နှပါသုံးကွက်ထဲရဘယ်နှပါပေါင်းလိုက်တော့ဘယ်နှပါလေးကွက်ထဲရဘယ်နှပါပေါင်းလိုက်တော့ဘယ်နှပါဟောအင်္ဂါဘယ်နှပါပရိစ္ဆသမုပ္ပါပရိစ္ဆသမုပ္ပါတရားကိုလေ့လာမယ်ဆိုရင်ပထမဦးဆုံးမဖြစ်မနေကိုသတော်ကောင်းများမှတ်ထားရမှာမဖြစ်မနေကိုလေးလာထားရမှာအင်္ဂါ၁၂ပါးကိုပြည့်မြင်လိုက်ပါအဲ့ဒီအင်္ဂါ၁၂ပါးကိုကြော်သွားရင်ဘယ်တော့မှပရိစ္ဆသမုပ္ပါနားမလည်နိုင်ဘူးလို့မှတ်လိုက်တော့ပရိစ္ဆသမုပ္ပါတရားကိုလေးလာတဲ့အခါမှာအင်္ဂါ၁၂ပါးထက်အရေးကြီးတာမရှိတော့ဘူးကြီးစရောရှင်မဂ္ဂဇေရောဘုရားကြီးရဲ့ဥပနိဒေယအတိုင်းမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟောကြားထားတဲ့အဆုံးအမဒေသနာတွေကိုလေးလာကြတော့မယ်ဆိုရင်
ဟောဒီပရိစ္ဆေသမုပ္ပါဒေသနာတော်မြတ်ကြီးကိုအထူးအဖြင့်လေ့လာကြတော်မူဆိုရင်အဲ့ဒီအင်္ဂါ12ပါးဟာအရေးတကအရေးတည်းမှာအရေးကြီးဆုံးပဲအဲ့ဒီအင်္ဂါ12ပါးကိုမှပိုင်ပိုင်နိုင်နိုင်နားမလည်ရင်ပရိစ္ဆေသမုပ္ပါကိုပရိစ္ဆေသမုပ္ပါတရားကိုနားလေလေလေမရှင်းလေလေနားလေလေမရှင်းလေလေတခုခုတော့အခက်ခဲတွေကျုံးနေလိမ့်မယ်အဲ့ဒီအခက်ခဲတွေကျုံးနေတာဘာလဲမင်းဟောဒီအင်္ဂါ12ပါးကိုမပိုင်လို့အဲ့ဒီအင်္ဂါ12ပါးကိုသာပိုင်ရင်တဲ့ပရိစ္ဆေသမုပ္ပါကိုတရားပရိစ္ဆေသမုပ္ပါဒေသနာတော်တိုင်းဟောတဲ့တရားကိုလည်းနားမလည်နိုင်စရာကြောင့်အဲ့ဒီအင်္ဂါ12ပါးကိုနားမလည်ဘဲနဲ့နားလို့ကတော့သူတော်ကောင်းများဘာတွေဟောနေမှန်းကိုသိမှာမဟုတ်နားလို့တော့ကောင်းလိုက်တာဘာလို့မှမသိဘူးနားလည်ရင်တော့ပြည့်ပြည့်စုံစုံနားမလည်နိုင်ဘူးပရိစ္ဆေသမုပ္ပါတရားဒေသနာတော်မြတ်ကြီးကိုလေ့လာတော့မယ်ဆိုရင်အဲ့ဒီအင်္ဂါ12ပါးဟာအရေးတကအရေးတည်းမှာအရေးကြီးဆုံးပဲပရိစ္ဆေသမုပ္ပါဆိုတာအကြောင်းနဲ့အကျိုးလို့ပြောလိုက်ရင်ပြီးတယ်အဲ့ဒီလေအကြောင်းနဲ့အကျိုးလို့ပြောလိုက်ရင်ပြီးပင်ပညာတော်လည်းပဲတချို့သောယောဂီတို့စင်ဒီအတွက်ကြတော့မပြီးသေးဘူးတဲ့နားမလည်နိုင်သေးဘူးဆိုတော့အဲ့ဒီနားမလည်နိုင်သေးတဲ့ယောဂီတို့စင်ဒီနားလည်အောင်ဆိုပြီးတော့အင်္ဂါ12ပါးနဲ့တန်ဆာဆင်ပြီးတော့မြတ်စွာဘုရားကထပ်ပြီးအကျဉ်းချက်ဟောတာဒါကြောင့်အင်္ဂါ12ပါးကိုအခုနားလည်သဘောပေါက်သွားပြီဆိုတော့အဲ့ဒီအင်္ဂါ12ပါးအဲ့ဒီအင်္ဂါ12ပါးပါတဲ့ဒီပရိစ္ဆေသမုပ္ပါဒေသနာတော်မြတ်ကြီးဆိုတာရှိတယ်ယောဂီများရဲ့ပရိစ္ဆေသမုပ္ပါစဝိုင်းစာရွက်ရဲ့ဒီနောက်ဆုံးမှာပေါ့နောက်ဆုံးမှာပါဠိတော်လေးရှိတယ်ပရိစ္ဆေသမုပ္ပါဒေသနာတော်နှင့်ပူးတွဲပြီးတော့ကြည်ရှုလေ့လာပါဆိုပြီးတော့ပရိစ္ဆေသမုပ္ပါအနုလုံပါဠိဆိုပြီးတော့နောက်ဆုံးစဝိုင်းစာရွက်ရဲ့နောက်ဆုံးမှာတော့ရေးထားတယ်ပေါ့အဲ့ဒီစဝိုင်းစာရွက်ရဲ့နောက်ဆုံးကပါဠိတော်ကလေးကိုနောက်မှကြည့်လိုက်ပေါ့အခုလောလောဆယ်တော့ဘုံဘုံပြောထားတာလေးကိုမှတ်လိုက်တာနဲ့အဲ့ဒီစာရွက်ကတော့ပြီးဆုံးတော့ဖြစ်သွားမယ်ပို့ပြီးတော့နောက်မှကြည့်လိုက်တာပို့ကောင်းမယ်အခုဖုံဖုံကမှတ်မိအောင်မှတ်မိလွယ်ကူအောင်လွယ်လွယ်နဲ့မှတ်သားနိုင်အောင်ဆိုပြီးတော့ပြောပြပေးမှဖြစ်သည့်အတွက်ကြောင့်ပရိစ္ဆေသမုပ္ပါအနုလုံပါဠိတော်ဆိုတဲ့စကားလုံးလေးရှိတယ်ပရိစ္ဆေသမုပ္ပါဒပါဠိတော်ပေါ့ပြောရရင်တော့အဲ့ဒီပရိစ္ဆေသမုပ္ပါဒပါဠိတော်ဆိုတဲ့နေရာမှာဒီပါဠိတော်မှာယောဂီများလေ့လာတဲ့အခါမှာတွေ့မှာကအနုလုံပါဠိတော်ရေအနုလောမပါဠိတော်ရေပတိလောမပါဠိတော်ရေဆိုပြီးတော့နှစ်မျိုး꿰လိုက်မယ်အဲ့ဒီနှစ်မျိုးရှိတဲ့အထဲမှာတစ်မျိုးရရင်နောက်တစ်မျိုးကလည်းရပြီးသားပဲဒါကြောင့်အဲ့ဒီနှစ်မျိုးလုံးကိုအခုနားလည်အောင်သဘောပေါက်အောင်အခြေခံအနေနဲ့ပြောပြပေးရမယ်ဆိုရင်အခုပထမဦးဆုံးပရိစ္ဆေသမုပ္ပါဒအနုလုံပါဠိတော်အနုလောမပါဠိတော်ဆိုတာလေးကိုအနည်းငယ်ပြောပြပေးရမယ်ဆိုရင်အဝိဇ္ဇာဆိုတဲ့စကားလုံးရေဒီနေရာမှာသင်္ခါရဆိုတဲ့စကားလုံးရဲ့အဲ့ဒီနှလုံးရဲ့ခြေထဲမှာပစ္စယဆိုတဲ့စကားလုံးလေးထည့်လိုက်ရင်အဝိဇ္ဇာပစ္စယအဲ့ဒီမှာဒီမှာကျတော့သင်္ခါရဆိုတဲ့စကားလုံးလေးကျတော့သူ့ရဲ့ကာယံနဲ့လည်းလိုက်သွားအောင်ပေါ့သူ့ရဲ့သရစီကံနဲ့ကြိုက်သွားအောင်သင်္ခါရဆိုတာလေးကိုသူကသင်္ခါရလို့ပြောင်းသွားလိမ့်မယ်သင်္ခါရလို့ပြောင်းသွားလိမ့်မယ်အဲ့တော့ဒီနေရာမှာပါဠိတော်လေးကဘယ်လိုဖြစ်သွားသလဲဆိုတော့အဝိဇ္ဇာပစ္စယသင်္ခါရဒီလိုဖြစ်သွားတယ်အဲ့တော့အဝိဇ္ဇာဆိုတာကအဝိဇ္ဇာပေါ့ပစ္စယဆိုတာကတော့ယောဂီများအရှင်းဆုံးပြောရရင်ကြောင့်အဝိဇ္ဇာပစ္စယဆိုတာအဝိဇ္ဇာကြောင့်သင်္ခါရဆိုတာသင်္ခါရတရားတွေဖြစ်တယ်နောက်ကနေတံပဝန္တိဖြစ်ကုန်ဤဆိုပြီးတော့ထပ်ထည့်ပြရမှာသင်္ခါရဆိုတာသင်္ခါရဖြစ်တယ်အဝိဇ္ဇာဆိုတာကအဝိဇ္ဇာပဲပစ္စယဆိုတာကကြောင့်အဝိဇ္ဇာပစ္စယဆိုတော့အဝိဇ္ဇာကြောင့်သင်္ခါရဆိုတာသင်္ခါရဖြစ်တယ်ဝိဇ္ဇာပစ္စယသင်္ခါရဆိုတာအဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်ဒါလို့ရင်းမယ်ဝိဇ္ဇာပစ္စယသင်္ခါရဘာတို့ကြောင့်ဘာတို့ဖြစ်အဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်တဲ့အဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်ဆိုတော့အဝိဇ္ဇာကအကြောင်းသင်္ခါရကအကျိုးတခြားလားအကြောင်းနဲ့အကျိုးလားအကျိုးပါဘုရားအဲ့တော့အကြောင်းနဲ့အကျိုးမှာတဲ့အဝိဇ္ဇာတိဟူသောအကြောင်းရှိလို့သင်္ခါရတိဟူသောအကျိုးရှိတာသင်္ခါရတိဟူသောအကျိုးရှိတာဒီအဝိဇ္ဇာတိဟူသောအကြောင်းရှိလို့အဝိဇ္ဇာလို့ခေါ်တဲ့အကြောင်းနာမရှိရင်သင်္ခါရလို့ခေါ်တဲ့အကျိုးလည်းမရှိဘူးအကြောင်းရှိလို့အကျိုးမရှိရင်အကျိုးမရှိဘူးဒီလိုဖြစ်သွားမှာ
ဲ့တော့အဝိဇ္ဇာချုပ်ရင်သင်္ခါရချုပ်တယ်ဆိုတော့အဝိဇ္ဇာနိရောဓသင်္ခါရနိရောဓဒီလိုဖြစ်သွားမှာပေါ့အဝိဇ္ဇာပစ္စယသင်္ခါရတဲ့အကြောင်းဖြစ်လို့အကျိုးဖြစ်တာအကြောင်းသာမဖြစ်ရင်အကျိုးဖြစ်เสียအကျိုးမဖြစ်ပါဘူးအေးအဲ့ဒါလေးကိုအကြောင်းကြောင့်အကျိုးဖြစ်တယ်ဆိုတဲ့ဝိဇ္ဇာတိဟုသောအကြောင်းကြောင့်သင်္ခါရလို့ခေါ်တဲ့အကျိုးဖြစ်တယ်ဆိုတာကိုပါဠိလိုပြောရင်ဘယ်လိုပြောမလဲဝိဇ္ဇာပစ္စယသင်္ခါရလူရင်းကတော့ဘယ်သူကြောင့်ဘယ်သူဖြစ်တာအဝိဇ္ဇာကအကြောင်းသင်္ခါရကအကျိုးအကြောင်းနဲ့အကျိုးအကြောင်းနဲ့အကျိုးဖြစ်တယ်လို့ဟောတဲ့တရားကိုဘာတရားလို့ခေါ်ပရိစ္ဆာသမုပ္ပါဒရားလို့ဒီလိုခေါ်တာအဲ့တော့ပရိစ္ဆာသမုပ္ပါဆိုတာအကြောင်းကျိုးလို့ပြောသည့်အတွေ့အကြုံအခုဝိဇ္ဇာပစ္စယသင်္ခါရဒီထိသွားတယ်အဲ့ဒီကနေပြီးတော့ဆက်သွားလိုက်တဲ့အခါကျတော့သင်္ခါရရဲ့နောက်ကသင်္ခါရကြောင့်ဝိညာဉ်ဖြစ်တယ်ဆိုတာကိုပြောခြင်းသင်္ခါရဆိုတာကတော့သင်္ခါရဒါသင်္ခါရသင်္ခါရပဲသင်္ခါရကြောင့်လို့ပြောခြင်းဘာထည့်ရလဲသင်္ခါရကြောင့်လို့ပြောရင်ဘယ်လိုထည့်မလဲသင်္ခါရပစ္စယဒါပဲသင်္ခါရကြောင့်လို့ပြောရင်သင်္ခါရပစ္စယအဲ့တော့ဒီမှာဝိညာဉ်ဆိုတာကတော့ဒါမြန်မာလိုရေးထားတာပေါ့သူပါဠိလိုအတိုင်းဆိုရင်ဝိညာဏံဩဝိညာဏံသိသိတင်နံပေါ့အဲ့တော့ဝိညာဏံလို့ဒီလိုဖြစ်သွားမယ်သင်္ခါရပစ္စယဝိညာဏံပြောပါဦးသင်္ခါရပစ္စယဝိညာဏံဩအဲ့ဒါကိုမြန်မာလိုပြောတော့ဘယ်သူကြောင့်ဘယ်သူဖြစ်တာသင်္ခါရကတော့သင်္ခါရပဲကြောင်းဆိုတဲ့စကလုံးကြီးကဘယ်ထွက်လာတာပစ္စယဆိုတဲ့စကလုံးကြီးကဒါကြောင်းဆိုတဲ့အဓိပ္ပာယ်ရသွားတယ်အဲ့တော့သင်္ခါရကြောင်းလို့ပြောခြင်းသင်္ခါရပစ္စယဝိညာဉ်ဖြစ်တယ်လို့ပြောရင်ဝိညာဏဒီလိုဖြစ်သွားပြီဒါဆိုရင်နှစ်ခုစလုံးပါဠိတော်လေးတွဲပြောပါအောင်အဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏဒီလိုဖြစ်သွားပြီနောက်ဝိညာဉ်ကြောင့်နံယုတ်ဖြစ်တယ်လို့ပြောရင်ဒီနေရာမှာမထည့်ရမလဲပစ္စယပစ္စယထည့်ရင်ဝိညာဉ်ကြောင့်ဆိုတာလေးကိုပြောကြည့်ရင်ဘယ်လိုပြောမလဲဝိညာဏပစ္စယဟုတ်ပြီအဲ့တော့နံယုတ်ဖြစ်တယ်ဆိုတဲ့နေရာမှာကျတော့နာမရူပံလို့ဒီလိုလေးပြောင်းသွားမှာပေါ့နာမရူပံလို့မပြောင်းဘူးသူကနှစ်ပုတ်လုံးတွဲထားတာဖြစ်သည့်အတွေ့အကြောင်းနာမရူပံဘယ်လိုဖြစ်သွားပြီဝိညာဉ်ကြောင့်နာမ်ယုတ်ဖြစ်တယ်ဆိုရင်ဘယ်လိုပြောမလဲဝိညာဏပစ္စယနာမရူပံပြောပါဦးဝိညာဏပစ္စယနာမရူပံအဲ့ဒီတိုင်းမဲ့နာမရူပံဆိုတဲ့ဥစ္စာလေးကိုလည်းပဲနောက်တစ်ခါဒီဘက်ကိုဆက်သွားမယ်ဆိုရင်တို့ကြတော့နာမရူပံပစ္စယလို့မလုပ်တော့ဘဲနဲ့နာမရူပပစ္စယဒီလိုဖြစ်သွားမှာပေါ့နာမရူပပစ္စယတဲ့နာမ်ယုတ်ကြောင့်တဲ့တလယတနံဒီမှာလည်းပဲတလယတနံလို့ပြောင်းသွားမယ်။ဒါကြောင့်ဒါလေးကိုဆိုကြည့်နာမရူပပစ္စယနာမရူပပစ္စယတလယတနံနံယုတ်ကြောင့်ဘာသူဖြစ်တာ?တလယရဏဖြစ်တာ။အဲ့တော့တလယရဏကြောင့်ဖတ်တာဖြစ်တယ်ဆိုရင်တလယရဏပစ္စယအဲသူကြတော့သူ့မှာသရစီကန်းနေရှိတယ်ယောဂီများကိုခုချိန်မှာပြောလို့တော့မပြည့်စုံဘူးပေါ့သူ့မှာအဲတရာစီကန်းနေရဲ့အရာသူ့မှာအဲလိန်လေးပြောင်းတာ၄ရှိတယ်အဲသူ့မှာ80လိန်တို့အဲပုံလိန်တို့နှပုံးလိန်တို့စသည်ဖြင့်လိန်သူ့ရဲ့လိန်ကိုကြည့်ပြီးတော့သူ့ရဲ့ဒီစကလုံးလေးတွေရဲ့အဲအနေထားလေးတွေကလည်းပြောင်းသွားတယ်လို့ပဲဒီလိုပဲပြောရမှာပေါ့ဒါကြောင့်တလယေတနာပစ္စယဒီမှာကျတော့ဖတ်တာဆိုတဲ့နေရာမှာသူကအဲ့ဒီမှာအဲလိန်ပြောင်းသွားတဲ့အတွဲကြောင့်ဖတ်တာကပုံလိန်ဖြစ်သည့်အတွဲကြောင့်သူ့ကိုဖတ်တော်လို့ဒီလိုဖြစ်သွားတယ်ဖတ်တော်လို့သူကပါဠိတော်ကြဖတ်တော်လို့ဖြစ်သွားတယ်တလယရဏပစ္စယဖတ်တော်အဲ့တော့တလယရဏပစ္စယဖတ်တော်တလယရဏကြောင့်ဖတ်တာဖြစ်တယ်အဲ့တော့ဒီမှာဖတ်တာပစ္စယကြတော့ဝေဒနာကိုကြတော့ဝေဒနာအတိုင်းပဲသွားတယ်ဖတ်တာပစ္စယဘာလဲလဲဝေဒနာဘသူကြောင့်ဘသူဖြစ်အဲဝေဒနာဖြစ်တယ်ဒီလိုဖြစ်သွားတာအဲ့ဒီကနေပြီးတော့ဝေဒနာကြောင့်တဏှာဖြစ်တယ်ဆိုတာကိုကျတော့ဘယ်လိုပြောမလဲဝေဒနာပစ္စယတဏှာအဲ့ဒီနှစ်ခုကျတော့ဝေဒနာပစ္စယလို့မလို့တော့ဘဲနဲ့ဝေဒနာပစ္စယပဲဝေဒနာကတော့မူရင်းပုံဖြစ်နေတယ်ဆိုကြအဲ့တော့ဝေဒနာပစ္စယတဏှာတဏှာလည်းပဲမပြောင်းဘူးပေါ့အ
ဒါကတော့တော်ကောင်းများကတတိချာချာမှတ်သားထားမှာပဲဖြစ်မယ်။ဟိုဒါကတော့အကျဉ်းမြင်းနားလေအောင်ပဲပြောပြထားတယ်။စေတိချာကြီးတော့အတိကြတော့မမြင်ဘူးလို့မှတ်ရမယ်။နောက်တဏှာကြောင့်ဥပါဒံဖြစ်တယ်လို့ပြောရင်ဘယ်လိုပြောမလဲ။တဏှာပစ္စယဥပါဒါနံဒါဒီလိုသွားမယ်။တဏှာပစ္စယဒီဥပါဒါနံဥပါဒါနံပဲ။ဥပါဒံကြောင့်ကံဥပါဒံကြောင့်ဘဝဖြစ်တယ်လို့ပြောမယ်။စောစောကဖုံဖုံပြောတယ်ဘဝလို့ပြောရင်ဘူပြည့်စုံတယ်လို့ပြောတဲ့ခါကျတော့ဥပါဒါနပစ္စယဘောတော့အမူရင်းကတော့ဥပါဒါနပစ္စယဘောလို့ရှိတာအဲ့ဒီဘောလို့ရှိတဲ့အထဲမှာဘဝကကမ္မဘဝရဲ့ဥပပတ္တိဘဝရဲ့နှစ်မျိုးရှိတဲ့အထဲကဒီနေရာမှာကမ္မဘဝကိုယူရမယ်ဆိုတာကိုသိစေခြင်းလုံးလို့ဘုရားဆရာတော်ဘုရားကြီးကကမ္မဆိုတဲ့စကားလုံးလေးပါထည့်ပြီးတော့ဥပါဒါနပစ္စယဘဝဆိုတဲ့နေရာမှာဒီမှာကမ္မဆိုတာလေးထည့်ပြောတယ်ဥပါဒါန်ကြောင့်ကမ္မဘဝဖြစ်တယ်လို့ဒီလိုတိပေးရတယ်ပါဠိကတော့ဥပါဒါနပစ္စယပါတယ်လေဥပါဒါနပစ္စယဘဝပဲမူရင်းပါဠိတော်ကတော့ဥပါဒါန်ကြောင့်ဘဝဖြစ်တယ်လို့ဒီလိုမှတ်ရမှာပေါ့နော်အဲ့တော့ဥပါဒါန်ကြောင့်ဘဝဖြစ်တယ်အဲ့ဒီဘဝကိုအတိပဲရှင်းတဲ့ခါကျမှဘဝအမျိုးသားတွေအများကြီးရှိတဲ့အထဲမှာဒီကမ္မဘဝကိုယူရမယ်လို့ဒီလိုနားလည်ရမှာပေါ့အဲ့တော့ဥပါဒါနပစ္စယဘဝတော့ဘဝဆိုပြီးတော့ပြောင်းသွားတယ်နောက်ဘဝကြောင့်ဇာတိဖြစ်တယ်ဆိုတော့ဘဝပစ္စယဇာတိဒီလိုမပြောင်းဘူးဘဝပစ္စယဇာတိပဲအဲ့တော့ဇာတိကြောင့်ဇရာမရဏဖြစ်တယ်ဆိုတော့ဇာတိပစ္စယအဲဒီမှာကျတော့တိတိတင်လေးပါသေးတယ်ဇရာမရဏဆိုပြီးတော့တိတိတင်ပါသွားတယ်သူကတော့ဇာတိပစ္စယဇရာမရဏအဲ့ဒီကနေမှဆက်သွားတဲ့ခါကျတော့သောကပရိဒီဝဒုက္ခဒေါမနတုโทมนัตตุปายาตาโทมนัตตะမဟုတ်ဘူးโทมนัตตุปายาตาตัมปวนติเอวะเมตัตตะกิวะละตะทุกขะขันธัตตะตมุริโยหောติเกไอ้เหรอโยคีอติติก็တော့ဆာရွယ်လေးကြည့်ဖတ်လိုက်ပေါ့အဲโยคีအာထုံနေကြโยคีသရောစင်တွေကတော့မိမိတို့အစဉ်ပြေတယ်လို့ယွတ်လို့ရတယ်ဒါလေးတစ်ခေါက်ယွတ်ကြည့်မယ်အဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏဝိညာဏပစ္စယနာမရူပံနာမရူပပစ္စယသလယရဏသလယရဏပစ္စယဟတောဟတပစ္စယဝေရဏဝေရဏပစ္စယတဏ္ဏဘဝဘဝပစ္စယသာတိသာတိပစ္စယသရမရဏသောကပရိဒေဝဒုက္ခဒေါမနတုပါယတာတံဘဝန္တိဧဝမေတ္တာကေဝလတ္တဒုက္ခခန္ဓတ္တသမုဒယောဟောတိအဲ့ဒါကတော့ပါဠိတော်လေးစောစောကပါဠိတော်လေးကိုဖုံဖုံကနားလည်အောင်တခုချင်းလေးအနေငယ်ရှင်းပြပေးခဲ့တာဖြစ်တယ်အဝိဇ္ဇာပစ္စယသင်္ခါရဆိုတာဘု து ကြောင့်ဘု து ဖြစ်တာဝိဇ္ဇာကြောင့်သင်္ခါရဖြစ်တာသင်္ခါရပစ္စယဝိညာဏံသင်္ခါရကြောင့်ဝိညာဉ်ဖြစ်တာဝိညာဏပစ္စယနာမရူပံဝိညာဉ်ကြောင့်နာယုတ်ဖြစ်တာနာမရူပပစ္စယသလယရဏံနံယုတ်ကြောင့်သလယရဏဖြစ်တာသလယရဏပစ္စယဖတ်သောသလယရဏကြောင့်ဖတ်တာဖြစ်တာဖတ်တာပစ္စယဝေရဏဖတ်တာကြောင့်ဝေရဏဖြစ်တာစသည်ဖြင့်အဲ့တော့အကုန်လုံးဒါသရောကောင်းများနားလေသဘောပေါက်ပါပြီအဲ့တော့ပရိစ္ဆသမုပ္ပါဒေသနာတော်မြတ်ကြီးဟာအကြောင်းနဲ့အကျိုးပဲဆိုတာလေးကိုနားလေသဘောပေါက်အောင်ဒါအင်္ဂါ12ပါးနဲ့တန်ဆာဆင်ပြီးတော့ဟောပြလိုက်တာဖြစ်တယ်။အင်္ဂါ12ပါးနဲ့တန်ဆာဆင်ပြီးတော့ဟောလိုက်တဲ့အခါမှာအခုသူ့အကြောင်းနဲ့သူ့အကျိုးအကုန်လုံးပဲအဝိဇ္ဇာတိဟုသောအကြောင်းကြောင့်ဘာလို့ဖြစ်တာလဲ။သင်္ခါရဖြစ်တယ်ဆိုတော့အဝိဇ္ဇာကအကျိုးလားအကြောင်းလား။သင်္ခါရကနောက်သင်္ခါရကြောင့်ဝိညာဉ်ဖြစ်တယ်လို့ပြောရင်သင်္ခါရလို့ခေါ်တဲ့အကျိုးတရားဟာဘာပြန်ဖြစ်သွား?အဲသင်္ခါရကအကြောင်းပြန်ဖြစ်ပြီးတော့ဝိညာဉ်ကဘာပြန်ဖြစ်ဝိညာဉ်ကြောင့်နာယုတ်ဖြစ်တယ်လို့ပြောရင်ဝိညာဉ်ဘာပြန်ဖြစ်နာယုတ်က
နံယုတ်ကြောင့်သတ္တရယတနာဖြစ်ရင်နံယုတ်ကအကြောင်းသတ္တရယတနာကအကျိုးအဲ့ဒီအတိုင်းပဲတဲ့ပရိစ္ဆေသမုပ္ပါဇဝိုင်းဒေသနာတော်မြတ်ကြီးဟာတည်တည်ချာချာလေးလာကြည့်လိုက်တဲ့အခါကျတော့အကြောင်းနဲ့အကျိုးလဲနေတာတကယ်ကတော့ပရိစ္ဆေသမုပ္ပါဒေသနာတော်မြတ်ကြီးဟာအကြောင်းကျိုးလဲနေတယ်ဆိုတာပရိစ္ဆေသမုပ္ပါဒေသနာတော်မြတ်ကြီးလဲတယ်လို့ပြောတာယောဂီများဥစဉ်များလဲနေတာအကြောင်းကျိုးလဲနေတာဒီအဲ့ဒီဇဝိုင်းကြီးကလဲနေတာလားယောဂီများလဲနေတာလားယောဂီများဥစဉ်များအကြောင်းကျိုးတွေလဲနေကြတာတကယ်ကတော့အကောင်းချောင်းလုပ်တဲ့လူတွေဘာကျိုးလဲတယ်မကောင်းချောင်းလုပ်တဲ့လူတွေကောင်းချောင်းတွေလှုပ်လိုက်ကောင်းကျိုးတွေလဲလိုက်မကောင်းချောင်းတွေလှုပ်လိုက်မကောင်းကျိုးတွေလဲလိုက်အဲ့တော့အကြောင်းနဲ့အကျိုးမလဲတာလားလဲတာအဲ့ဒီလဲနေတဲ့ဖြစ်စဉ်ကြီးကိုတဲ့တော်ကောင်းများဥစဉ်များမသိမှဆိုလို့ဇဝိုင်းကြီးဆွဲပြီးတော့မကုဇေတော်ဖျားကြီးကဇဝိုင်းကြီးဆွဲပြီးတော့ဟောခဲ့တာဖျားလို့တော့ကြတကယ်ကတော့အခုလ ీల နေတာဒီဇဝိုင်းကြောင်းလ ీల နေတာလားကိုယ်ကြောင်းလ ీల နေအခုဖြစ်စဉ်ကြီးကဇဝိုင်းဖြစ်စဉ်လားကိုယ်ဖြစ်စဉ်လားကိုယ်ဖြစ်စဉ်နဲ့ကိုယ်ယင်နေနှလုံးထဲမှာဖြစ်နေတဲ့ဖြစ်စဉ်ကြီးအကြောင်းကျိုးတွေဖြစ်နေတာကိုယ်ကကောင်းကြောင်းတွေလုပ်တဲ့အခါကောင်းကျိုးတွေလဲတယ်မကောင်းကြောင်းတွေလုတ်ခဲ့မိတဲ့အခါကျတော့မကောင်းကျိုးတွေလဲတယ်။ကောင်းကြောင်းတွေလုတ်လိုက်ကောင်းကျိုးတွေလဲလိုက်မကောင်းကြောင်းတွေလုတ်လိုက်မကောင်းကျိုးတွေလဲလိုက်နဲ့။ကောင်းကြောင်းကြီးပဲအဲ့တော့တချို့သောပုဂ္ဂိုလ်တွေကျတော့ကောင်းကျိုးကြီးပဲရတယ်ဆိုတဲ့ပုဂ္ဂိုလ်တွေများဒီကဘာကြီးမှာကဲတော်ကောင်းများကောင်းကျိုးတွေကြီးပဲရတယ်ဆိုတဲ့ပုဂ္ဂိုလ်တွေ့ဘူးသလား။ကောင်းကျိုးကြီးပဲရတဲ့ပုဂ္ဂိုလ်ရဲ့လို့မတွေ့ဘူးဆိုတာတဲ့။လုတ်တာကိုလုတ်တာကိုပြန်အာရုံပြုလိုက်တော့လည်းပဲလောကလူသားတိုင်းလောကလူသားတိုင်းကောင်းကြောင်းကြီးတဲ့လုပ်တဲ့ပုဂ္ဂိုလ်မရှိလို့ကောင်းကျိုးကြီးတဲ့ရတဲ့ပုဂ္ဂိုလ်မရှိတာပေါ့ကောင်းကျိုးကြီးပဲရတဲ့ပုဂ္ဂိုလ်မရှိဘူးဆိုကြတဲ့ကကောင်းကြောင်းကြီးပဲလုပ်တဲ့ပုဂ္ဂိုလ်မရှိဘူးဆိုတဲ့အဖြစ်ထွက်တယ်မကောင်းကျိုးရတဲ့ပုဂ္ဂိုလ်တွေလည်းပဲတဲ့မတွေ့ရတာလားတွေ့ရတာသူကအမြဲတမ်းမကောင်းကျိုးရတာဟုတ်ရဲ့လားမဟုတ်ဘူးတဲ့အမြဲတမ်းမကောင်းကျိုးရတာမဟုတ်ဘူးသူအခိုက်အတန့်ပဲမကောင်းကျိုးရတာအဲ့တော့မကောင်းကျိုးတွေကြီးပဲအမြဲတမ်းရတာမဟုတ်ဘူးဆိုတာကိုသိရင်မကောင်းကျောင်းကြီးပဲလုံနေတာသူအမြဲတမ်းလုံနေတာမဟုတ်ဘူးဆိုတဲ့အဖြစ်ထွက်တယ်။အေးဒါကြောင့်ပြုလုပ်တဲ့ပုဂ္ဂိုလ်တွေဟာလည်းပဲကောင်းကျောင်းလုံလိုက်မကောင်းကျောင်းလုံလိုက်။ကောင်းကျောင်းလုံတဲ့ပုဂ္ဂိုလ်တွေကောင်းကျိုးတွေပြန်လေလိုက်မကောင်းကျောင်းလုံမိရင်မကောင်းကျိုးတွေလေလိုက်နဲ့အဲ့တော့အကြောင်းအကျိုးပဲလဲနေတာတဲ့။အဲ့ဒီလိုအကြောင်းအကျိုးလဲနေတဲ့ဖြစ်စဉ်ကြီးကိုမြတ်စွာဘုရားကတခွန်းနဲ့ဟောလိုက်တာပရိစ္ဆေသမုပ္ပါဒဒေသနာဆိုပြီးတော့တကယ်ကတော့အားလုံးဟာသူ့အကြောင်းနဲ့သူတွေကြီးပဲအေးအဲ့ဒီတော့သူ့အကြောင်းနဲ့သူဆိုတာကိုစောစောကအသေးစိတ်ဤပါလောက်တတော်ကောင်းများကိုအခြေခံလေးပြောပြီးသွားတဲ့အခါမှာအားလုံးပြန်ချုပ်မယ်အင်္ဂါဘယ်နှပါးရှိတယ်အင်္ဂါ7ပါးရှိတယ်တစ်ကွက်ထဲမှာဘယ်နှပါးနှစ်ကွက်ထဲက3ကွက်ထဲက၄ွက်ထဲကအဲ့ဒီ7ပါးထဲမှာ1ွက်တည်းဟူသောအကြောင်းတရားတွေကြောင့်နဲ့2ွက်တည်းဟူသောအကျိုးတရားတွေရတယ်1ွက်ကအကြောင်း2ွက်ကအကျိုးဩအဲ့ဒီ1ွက်ထဲကအကျိုးတရားတွေရဲ့အပေါ်မှာအမှန်တိုင်းမသိတဲ့အခါကျတော့1ွက်ထဲကအကျိုးတရားတွေရဲ့အပေါ်မှာတဲ့ခင်မင်းနေဆွဲလန်းနေကြိုးစားအားထုတ်နေဆိုတဲ့ဒီအကြောင်းတရားတွေထပ်ဖြစ်တယ်သုံးွယ်ထဲကအကြောင်းတရားတွေထပ်ဖြစ်တဲ့ခါကျတော့သုံးကအကြောင်းတရားတွေကိုထပ်ပြီးတော့ပြုလုပ်တယ်ဆိုရင်နဲ့လေးွယ်ထဲမှာအကျိုးတရားတွေထပ်မရတာလားရတာသုံးကအကြောင်းလေးကအကျိုးတစ်ကအကြောင်းနှစ်ကအကျိုးသုံးကအကြောင်းလေးကအကျိုးတခြားလားအကြောင်းနဲ့အကျိုးပဲအင်္ဂါအနေနဲ့ပြောရင်ဘယ်နှပါအင်္ဂါ7ပါးကိုအချင်းချုပ်လိုက်တဲ့ခါကျတော့တတော်ကောင်းများကြီးအကြောင်းနဲ့အကျိုးပဲအဲ့ဒီအကြောင်းနဲ့အကျိုးဆိုတာလေးကိုတဲ့ရှင်းရှင်းလင်းလင်းနားလေသဘောပေါက်နိုင်ဖို့ရာအတွင်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဟောကြားခဲ့တာအင်္ဂါ7ပါးကိုတန်ဆာဆင်ဟောလိုက်တာအင်္ဂါ7ပါးနဲ့တန်ဆာဆင်ဟောလိုက်တော့အင်္ဂါ7ပါးကတော့မဖြစ်မနေတိထားရမယ်အချက်အင်္ဂါ7ပါးကတော့တကယ့်ကိုပထမဦးဆုံးမဖြစ်မနေလည်လာရမှာအင်္ဂါ7ပါးဒုတိယမဖြစ်မနေလည်လာရမယ်အရေးကြီးဆုံးဒုတိယတရားကအကွက်၄ကွက်ပထမအရေးကြီးတာကအင်္ဂါ7ပါးဒုတိယအရေးကြီးတာကအကွက်ဘယ်နှကွက်အကွက်၄ကွက်အ
အင်္ဂါ12ပါးကိုအကွက်4ခွက်ထဲတတ်ဖို့ရာကဒုတိယအရေးကြီးဆုံးပထမအရေးကြီးဆုံးက12ပါးဒုတိယအရေးကြီးဆုံးက4ခွက်12ပါးနဲ့ရှင်းသွားမထိုးနဲ့ပြဿနာတက်ကုန်မယ်အဲ့ဒီလိုသတော်ကောင်းမြတ်ကြီးအဲ့ဒီအင်္ဂါ12ပါးနဲ့အကွက်4ခွက်နဲ့တည်တည်ချာချာထဲတတ်သွားပြီဆိုရင်ပရိစ္ဆေသမုပ္ပါဒ်တရားကိုကြိုက်တယ်လို့ဟောဘယ်စရာတော့ဟောသတော်ကောင်းမြတ်ကြီးအများကြီးနားလေနိုင်သွားပြီအဲ့ဒီလိုမှမဟုတ်ရင်တော့ဖြင့်ပရိစ္ဆေသမုပ္ပါဒ်တရားနာရတာနားမလည်နိုင်တော့အောင်ဖြစ်သွားနိုင်တယ်ဒါကြောင့်ဒါဆိုရင်ပရိစ္ဆေသမုပ္ပါဒ်ဒေသနာတော်မြတ်ကြီးကိုလေ့လာတဲ့အခါမှာအခုအင်္ဂါ12ပါးနဲ့အကွက်4ခွက်ထည့်တတ်သွားပြီဆိုရင်ပရိစ္ဆေသမုပ္ပါဒ်အကြောင်းနဲ့အကျိုးကိုအခြေခံအနေအဖြင့်နားမလည်မှလားနားလည်မှလားအခြေခံအနေအဖြင့်နားလည်သွားပြီအဲ့ဒီပရိစ္ဆေသမုပ္ပါဒ်ဒေသနာတော်မြတ်ကိုအခြေခံအနေအဖြင့်နားလည်အောင်အင်္ဂါ12ပါးနဲ့တန်ဆာဆင်ပြီးတော့ဟောတယ်လို့တဲ့ဒီပရိစ္ဆေသမုပ္ပါဒ်ဒေသနာတော်မြတ်ကြီးကိုအင်္ဂါ12ပါးနဲ့တန်ဆာဆင်ပြီးတော့ဟောတယ်လို့အဲ့ဒီလိုဟောလိုက်တဲ့အခါကျတော့သူတော်ကောင်းမြတ်ဦးဇင်းမြတ်နားလေသွားတာဒီအကြောင်းနဲ့အကျိုးပဲနားလေသွားတာမြတ်စွာဘုရားကအင်္ဂါ12ပါးကိုအခြေခံဟောတယ်ဟောလိုက်တော့ယောဂီများနားလေသွားတာဒီဘာနဲ့ပါစကလုံးကတော့သူတော်ကောင်းမြတ်ရဲ့အကြောင်းနဲ့အကျိုးစကလုံးနှလုံးပဲရှိတယ်အဲ့ဒီနှလုံးလေးနားလေဖို့ရာအတွက်အင်္ဂါ12ပါးနဲ့တန်ဆာဆင်ပြီးအကျင့်ချက်ဟောရတယ်အဲ့ဒီလောက်နဲ့မှနားမလေသေးဘူးဆိုရင်တဲ့ပဋ္ဌံဒေသနာတော်မြတ်ပြန်ပြီးတော့အာယုံပြုကြည့်လိုက်တဲ့အခါကျတော့ပဋ္ဌံကဘယ်နှပစ္စည်းရှိလဲပဋ္ဌံ24ပစ္စည်းကိုပြန်ကြည့်လိုက်ပြန်တော့လည်းပဲပဋ္ဌံဆိုတာတခြားလားအကြောင်းနဲ့အကျိုးလားအကြောင်းနဲ့အကျိုးကိုဒီထက်ပရိစ္ဆေသမုပ္ပါဒဒေသနာတော်ထက်ပိုပြီးတော့အသေးစိတ်အကျယ်တဝင့်သိစေခြင်းတဲ့အခါမှာ24ပစ္စည်းနဲ့တန်ဆာဆင်ဟောတော်တာ24ပစ္စည်းနဲ့တန်ဆာဆင်ဟောလိုက်တဲ့အခါကျတော့ပစ္စည်းအနေနဲ့24ပစ္စည်းဆိုပေမဲ့လို့စာအုပ်ကြီးတွေကြတော့လည်းပဲအကျေချက်ပြီးတော့ဟောလိုက်တဲ့အခါမှာစာအုပ်ကြီးအနေနဲ့ယောဂီများဦးဇင်းများအခုမြင်ဘူးတဲ့တွေ့ဘူးတဲ့စာအုပ်ကြီးတွေကိုပြန်ကြည့်မယ်ဆိုရင်ဒါစာအုပ်ကြီးတွေအနေနဲ့ဆိုရင်စာအုပ်ကြီး5အုပ်ပေါ့နော်ပဋ္ဌာန်းကျမ်းတော်မြတ်ကြီး5အုပ်ကအဲ့ဒီ5အုပ်ကိုအနှစ်ထုတ်လိုက်ရင်အကြောင်းနဲ့ကျိုးပဲရှိတယ်အကြောင်းနဲ့အကျိုးပဲရှိတယ်အဲ့ဒီအကြောင်းနဲ့အကျိုးနှစ်မျိုးထဲကတစ်ခုပဲပြောမယ်ဆိုရင်တော့အကြောင်းတရားပဲရတယ်တခွန်းနဲ့ပြောမယ်ဆိုရင်ပဋ္ဌံဒေသနာတော်မြတ်ကြီး၅အုပ်ရဲ့အနှစ်သာရသည်အကြောင်းတရားလို့ပဲရတယ်ဒီတော့ကြောင်းအကျိုးဆက်ဒေသနာလို့ပြောရင်ပရိစ္ဆသမုပ္ပါဒ်ဒေသနာတော်နဲ့ပဋ္ဌံဒေသနာကြောင်းအကျိုးဆက်ဒေသနာလို့ပြောရင်ဘာလဲလဲအခုမြကျင်းညင်နေပြီလေတို့။ကြောင်းကျိုးဆက်ဒေသနာလို့ပြောရင်ပရိစ္ဆေသမုပ္ပါဒ်နဲ့ပဋ္ဌံ။ပရိစ္ဆေသမုပ္ပါဒ်နဲ့ပဋ္ဌံကိုလေ့လာရင်တော်ကောင်းများသိမှာသကလုံးနှလုံးရှိတယ်ဘယ်သူနဲ့ဘယ်သူအကြောင်းနဲ့အကျိုး။အဲ့ဒီအကြောင်းနဲ့အကျိုးတွေမှာလည်းပဲတခွန်းနဲ့ပြောရင်အကြောင်းပဲရှိတယ်။အကြောင်းတစ်ခုပဲရတယ်။ပဋ္ဌံဒေသနာတော်မြတ်ကြီးစာအုပ်ကြီး5အုပ်ဒါကတော့စာအုပ်ကြီး၅အုပ်ဆိုတာကတော့စာအုပ်ကြီး၅အုပ်ဆိုတာကပဋ္ဌံဒေသနာတော်မှာမကျင့်မကြေဟောတဲ့ဤပေါ့နော်မကျင့်မကြေဟောတဲ့ဤနဲ့ရိုက်ထားတာအကျေဟောတဲ့ဤနဲ့ရိုက်ရင်ဒီကဘာကြီးမှာရှိနေတဲ့စက်ကူတွေစက်ကူစက်ယုံတွေအကုန်လုံးပြတ်ကုန်မှာပဋ္ဌံဒေသနာတော်မြတ်ကြီးကိုအကုန်လုံးကအကျေရိုက်မယ်ဆိုရင်ကဘာကြီးမှာရှိနေတဲ့စက်ကူတွေမလောက်နိုင်ဘူးပဋ္ဌံဒေသနာတော်မြတ်ကြီးကအဲ့လောက်ကျေတာအခုစတတ်မှုရိုက်ထားတဲ့ငါးအုပ်ဆိုတာကမကျင်းမကျေနီးနဲ့ရိုက်ထားတာဒါကြောင့်အဲ့ဒီမှာတော်ကောင်းမြတ်တွေ့မှာပေါ့အဲပဋ္ဌံရွတ်တဲ့ခါကျတော့ပဆောက်ကလေးခံခံပြီးတော့ပီယာလဆိုတော့ပဆိုတော့အများကြီးမြုပ်ထားအဲ့ပထဲမှာအများကြီးဖော်ဖို့ရအများကြီးကြံသေးတာအဲ့ဒါတွေကအကျေဟောတဲ့ခါကျမှအဲ့ဒါတွေကိုဖော်ထုတ်ရမှာအဲ့တော့လူရင်းကတော့ကြောင်းကျိုးဆက်ဒေသနာလို့ပြောရင်ဘသူနဲ့ဘသူပရိစ္ဆာသမုပ္ပါဒ်နဲ့ပဋ္ဌံပရိစ္ဆာသမုပ္ပါဒ်ကိုလေ့လာရင်လည်းသိမှာပါနဲ့ပါအကြောင်းနဲ့အကျိုး
ပဋ္ဌာန်းလေးလာရင်တိမာပါနဲ့ပါအကြောင်းနဲ့အကျိုးအဲ့တော့ပရိစ္ဆသမုပ္ပတ်ဒေသနာတော်မြတ်ကြီးကိုလေ့လာတဲ့အခါကျတော့အကြောင်းအကျိုးကိုသိတယ်ပဋ္ဌာန်းကိုလေ့လာရင်လည်းအကြောင်းအကျိုးကိုသိတယ်ဆိုတော့အကြောင်းအကျိုးဆက်ဒေသနာဆိုတာပရိစ္ဆသမုပ္ပတ်နဲ့ပဋ္ဌာန်းပဲလို့သိခွင့်ရသွားပြီဒါဆိုရင်အကြောင်းအကျိုးဆက်ဒေသနာကိုအလေအလတ်ဟောခြင်းတဲ့အခါမှာပရိစ္ဆသမုပ္ပတ်နည်းနဲ့ဟောတယ်ကြောင်ကျိုးဆက်ဒေသနာကိုတဲ့အကျယ်ချက်ဟောခြင်းတဲ့အခါမှာပဋ္ဌာန်းကြီးနဲ့ဟောတယ်အဲ့ဒီကြောင်ကျိုးဆက်ဒေသနာကိုတဲ့တော်ကောင်းမြတ်အချင်းချုပ်ဟောတဲ့အခါမှာတဲ့အချင်းချုပ်ဟောခြင်းတဲ့အခါမှာအချင်းချုပ်ဟောလို့တဲ့အခါမှာသစ္စာ၄ပါးနဲ့သစ္စာနဲ့ဟောတယ်ကြောင်ကျိုးဆက်ကိုအချင်းချုပ်ဟောရင်ဘာနဲ့ဟောမလဲသစ္စာနဲ့ဟောမယ်တဲ့အဲ့ဒီလိုသစ္စာနဲ့ဟောမယ်ဆိုရင်ယောဂီတော်စင်ဒီတိထာရမှာသစ္စာအလုံးဘယ်နှပါသစ္စာအလုံး၄ပါးရှိတယ်အဲ့ဒီသစ္စာ၄ပါးထဲမှာပထမဦးဆုံးသစ္စာကဘာသစ္စာလဲဒုက္ခသစ္စာဘာသစ္စာလဲလေဒုက္ခသစ္စာပဲတဲ့ပထမဦးဆုံးတော်ကောင်းမြတ်မှတ်ထားရမှာဒုက္ခသစ္စာဒုက္ခဆိုတာကပါဠိစကားလုံးမှာဆင်းရဲခြင်းသစ္စာဆိုတာအမှန်ဒုက္ခသစ္စာဆိုတာဘာလဲလေဆင်းရဲခြင်းအမှန်တကယ်ဆင်းရဲအမှန်ပဲအဲ့တော့ဒုက္ခသစ္စာဆိုတာတကယ်ဆင်းရဲခြင်းအမှန်တရားကြီးပဲဆင်းရဲခြင်းအမှန်တရားကြီးပဲအဲ့တော့တရောကောင်းမြတ်ဦးဇင်းမြတ်ရထားတဲ့ဘဝကြီးဆိုတာလည်းပဲဆင်းရဲတယ်အဲဒီဘဝကြီးဆိုတာအတ္တဘောခန္ဓာကြီးကလည်းပဲဥဒ္ဒနာတ္တသိတတ်လို့ဆင်းရဲတယ်သဘောခန္ဓာတွေကလည်းဖြစ်တတ်ပြတ်တတ်လို့ဆင်းရဲတယ်အဲ့တော့လူရင်းကတော့ဆင်းရဲခြင်းအမှန်တရားကြီးပဲအဲ့ဒါကိုစာလို့ပြောတော့ဘာသစ္စာလဲဒုက္ခသစ္စာနောက်သမုဒိယသစ္စာတဲ့သမုဒိယသစ္စာဆိုတာကတော့လူရင်းတူတူပြောကြဆိုစင်ရဲ့ချောင်းအမှန်တရားပါတယ်လေစင်ရဲ့ချောင်းအမှန်တရားပါသစ္စာတယ်လေသမုဒိယသစ္စာစင်ရဲ့ချင်းအမှန်တရားကဒုက္ခသစ္စာစင်ရဲ့ချောင်းအမှန်တရားကသမုဒိယသစ္စာဆိုပြီးတော့ဒါသစ္စာနှစ်ခုရသွားပြီအဲ့ဒီစင်ရဲ့ချောင်းအမှန်တရားကိုလောက်ကြတဲ့ယောဂီတော်စင်နေသည်တဲ့စင်ရဲ့ချင်းအမှန်တရားလို့ခေါ်တဲ့အကျိုးတရားကိုရတယ်စင်ရဲ့ချင်းအမှန်တရားကအကျိုးစင်ရဲ့ချောင်းအမှန်တရားကအကျောင်းအကျောင်းနဲ့အကျိုးပဲလူရင်းပြောရင်စင်ရဲ့ချောင်းလို့လို့စင်ရဲ့ကျိုးရတာအဲ့တော့စင်ရဲ့ချောင်းနဲ့စင်ရဲ့ကျိုးတန်တရာလဲနေတာစင်ရဲ့ချောင်းနေလို့လိုက်ကြစင်ရဲ့ကျိုးတွေရလိုက်ကြစင်ရဲ့ချောင်းနေလို့လိုက်ကြစင်ရဲ့ကျိုးတွေရလိုက်ကြစင်ရဲ့ချောင်းနဲ့စင်ရဲ့ကျိုးတန်တရာလဲနေတာအဲ့ဒီတန်တရာတွေကထွက်ချင်နေဆိုရင်လေချမ်းသာကြောင်းအလုပ်တွေလုပ်ရမယ်။ဘာအလုပ်တွေ?ချမ်းသာကြောင်းအလုပ်တွေလုပ်ရမယ်တဲ့ချမ်းသာချမ်းသာကြောင်းအလုပ်ဆိုတာကတခြားအလုပ်လားမဲ့အလုပ်လား။အဲ့ဒီမဲ့အလုပ်ကိုလုပ်ရင်မဲ့ခင်ရှင်းပါအကျင့်တရားကိုပွားများရမယ်။အဲ့ဒါကိုမဲ့ခသစ္စာလို့ခေါ်တာ။ဘာလဲလဲ?မဲ့ခသစ္စာဆိုတာချမ်းသာကြောင်းအလုပ်ပဲတဲ့။အဲ့ဒီချမ်းသာကြောင်းအလုပ်ဖြစ်တဲ့မေဃသစ္စာအလုပ်တွေကိုကျူးစားအထုတ်ရင်និရောဓသစ္စာပြောပါအောင်ပါတယ်လေនិရောဓသစ္စာဆိုပြီးတော့နိဗ္ဗာန်ကိုဒုက္ခခတ်သိမ်းချုပ်ငြိမ်းရာအမှန်ချုပ်ငြိမ်းရာအမှန်ဖြစ်တဲ့နိဗ္ဗာန်ကိုမျက်မှောက်ပြုသွားမယ်တဲ့နိဗ္ဗာန်ကိုမျက်မှောက်ပြုသွားရင်တော့និရောဓဆိုတာချုပ်သွားတယ်ငြိမ်းသွားတယ်ဘာတွေချုပ်ငြိမ်းသွားတယ်လဲဒုက္ခတွေချုပ်ငြိမ်းသွားတယ်အိုဒုက္ခတွေလည်းမရှိတော့ဘူးနာဒုက္ခတွေလည်းမရှိတော့ဘူးသေဒုက္ခတွေဖြစ်ဒုက္ခတွေပြတ်ဒုက္ခတွေဒုက္ခခတ်သိအကုန်လုံးချုပ်ငြိမ်းတဲ့နေရာတည်တခြားလားနိဗ္ဗာန်နိဗ္ဗာန်ကဘာသစ္စာနိရောဓသစ္စာတဲ့အဲ့ဒီနိရောဓသစ္စာကိုမျက်မှောက်ပြုခြင်းကြတော့ဒီဘက်ကမက်လန်းလိုက်မှမဲ့အကျင့်ကျင့်မှနိရောဓသစ္စာကိုမျက်မှောက်ပြုမယ်သမုဒိယနေပယ်မှာပဲသမုဒိယအလုပ်တွေလုပ်ရင်ဒုက္ခရောက်မယ်မက်ကအလုပ်လုပ်မှနိရောဓသစ္စာရအဲ့တော့အလုံးသစ္စာဘယ်နှပါ?သစ္စာ။ဒုက္ခသစ္စာ၊သမုဒိယသစ္စာ၊និရောဓသစ္စာ၊မဂ္ဂသစ္စာအလုံးဘယ်နှပါ?သစ္စာ။ဒုက္ခသစ္စာဆိုတာလူရင်းပြောကြဆိုဆင်းရဲကြူ။ဟောဒုက္ခသစ္စာဆိုတာဘာလဲလေ?ဆင်းရဲကြူ။သမုဒိယသစ္စာကြတော့ဆင်းရဲကြောင်း និရောဓသစ္စာကြတော့ချမ်းသာကြူ။ဟောនិရောဓကဘာလဲလေ?ချမ်းသာကြူ။မဂ္ဂသစ္စာကချမ်းသာကြောင်းနဲ့ချမ်းသာကျိုးစင်ရဲကြောင်းနဲ့စင်ရဲကျိုးအကြောင်းနဲ့အကျိုးဟောသစ္စာ၄ပါးလို့သာပြောတာအချင်းချုပ်တော့အကြောင်းနဲ့အကျိုးပဲတဲ့သစ္စာဒေသနာဆိုတာလည်းပဲတကယ်ကတော့ကြောင်းကျိုးဆက်ဒေသနာပဲ
ဲ့တော့တရောကောင်းမြတ်ဥစဉ်မြတ်လူဘဝလို့ခေါ်တဲ့ဒုက္ခသစ္စာကြီးရတာဒီအလိုလိုရတာလားသမုဒိယကြောင့်ရတာယောဂီများဥစဉ်များသည်တမှုရိယနေပင်မှနေပြီးတော့တမှုရိယအလုပ်တွေလုပ်ခဲ့ကြလို့တဲ့ဒုက္ခသစ္စာလို့ခေါ်တယ်ဒီစင်ရဲ့ဂျူကြီးမရတာလားရတာလားအဲတော့စင်ရဲ့ကြောင့်တမှုရိယတွေလုလိုက်ကြစင်ရဲ့ဂျူဒုက္ခတွေရလိုက်ကြစင်ရဲ့ကြောင့်တမှုရိယတွေလုလိုက်ကြစင်ရဲ့ဂျူဒုက္ခတွေရလိုက်ကြတဲ့အဲတော့အခုလောလောဆယ်ဒုက္ခရောက်နေကြတာဒီအလိုလိုရောက်တာလားတမှုရိယကြောင့်ရောက်တမှုရိယဆိုတာအရာကောက်တော့တခြားလားတဏှာလားအဲ့ဒီတဏှာကိုထပ်ပြီးတော့အရာကောက်ရင်တခြားလားလောဘလားလောဘအဲ့တော့ဒီလောဘတဏှာလောဘနည်းနည်းရှိရင်ဒုက္ခနည်းနည်းရှိတယ်တဏှာလောဘများများရှိရင်ဒုက္ခများများရှိတဏှာလောဘတစ်စက်မှမရှိရင်ဒုက္ခတစ်စက်မှမရှိယောဂီများမှာအခုဒုက္ခရှိမရှိဘာရှိလို့အဲတဏှာလောဘရှိလို့ဒုက္ခရှိတာတဏှာလောဘနည်းနည်းရှိတဲ့လူကဒုက္ခနည်းနည်းရှိတဏှာလောဘများများရှိတဲ့လူကဒုက္ခများများရှိတယ်တဏှာလောဘတစ်စက်မှမရှိရင်ဒုက္ခတစ်စက်မှမရှိတာကိုလိုချင်ရင်တော်ကောင်းများဤဘုဒ္ဓဘုဒ္ဓတဏှာတတ်နိုင်မှာမလားအခုယောဂီများချီတက်လာတာဒီတောင်ကြီးမြို့မိုးကိုရတဲ့ကြီးမှာဆယ်ရတရားစခန်းပွဲငါတို့ကဖိုက်မဟိဒီဆယ်ရအတွက်အပြတ်ဖိုက်မဟိဆိုတော့ဘသူ့ကိုဖိုက်ဖို့လာတာဖိုက်နိုင်ရဲ့လားညတညတောင်တော်တော်သီးခံလိုက်ရတယ်အေးအဲ့တော့တဏှာလောဘကိုဖိုက်ချင်လို့လာတာနော်ယောဂီများဦးစင်းများဒီကဘာကြီးမှာဖိုက်เสียဆိုလို့အဲ့တခုပဲရှိတယ်တဏှာကိုဖိုက်ရင်ဘသူပျောက်ပြီဒုက္ခပျောက်ပြီခုဒုက္ခရောက်နေတာဘသူကြောင့်တဏှာကြောင့်နော်ဒုက္ခလူသားတွေဒုက္ခရောက်နေတာဘာလို့ကြောင်တဏှာကြောင့်ဒုက္ခရောက်ကြတာအဲ့တော့ကိုသားကိုသမီးကိုဇနီးကိုခင်ပွန်းစသည်ဖြင့်အဲ့ဒီပေါ်မှာတဲ့တွေ့တန်တက်မဲ့တယ်ဆိုတာတခြားလားတဏှာလားဟာမိသားစုအတွက်ကငါအမျိုးအတွက်ကငါဘာသာအတွက်ကငါသာသနာအတွက်ကဆိုပြီးတော့အဲ့သရကောင်းများကြီးတငါငါနဲ့တခြားလားတဏှာလားအဲ့ဒီတဏှာရှိတဲ့ခါကျတော့မထီးနဲ့မီးပွင့်သွားမယ်哦မတိနဲ့မိပွင့်သွားမယ်အဲ့ဒါဒီတရေခန်းကတခြားလားတဏှာလားအဲတဏှာကြောင့်ဒုက္ခရောက်နေကြတာကဘာကြီးရလည်းပဲခုကဘာကြီးမှလည်းပဲတနိုင်ငံနဲ့တနိုင်ငံတခါတည်း तू ကလွှမ်းမိုးခြင်းကိုကလွှမ်းမိုးခြင်း तू ကလည်းပဲလွှမ်းမိုးမခံကိုကလည်းလွှမ်းမိုးမခံတနိုင်ငံနဲ့တနိုင်ငံအခုခလုတ်ကလေးနှိပ်ဖို့ပဲကြံတော့တယ်နှိပ်ရှင်နေကြတာနှိပ်ရင်ယောဂီများဦးစင်းများဈေးုံတော့မရောက်တော့ဘူးเนาะပြောစရာကြီးဟုတ်တယ်မလားဈေးုံသွားစရာမလိုဘူးเนาะနှိပ်လိုက်လို့တော့ဈေးုံကိုမရောက်တော့ဘူးညာအဲ့တော့တဏှာသမားတွေကနှိပ်ချင်နေတာငါနိုင်ငံအောင်မြင်ဖို့ရာအတွက်ငါနိုင်ငံကဘာကျော်ဖို့ရာအတွက်ငါလွှမ်းမိုးငါအုပ်ချုပ်နိုင်ဖို့ရာအတွက်ဒီကဘာကြီးကိုငါအုပ်ချုပ်နိုင်ဖို့ရာအတွက်ငါလွှမ်းမိုးဖို့ရာအတွက်ငါအောင်မြင်မှုရဖို့ရန်အတွက်ဆိုတာတွေဟာတခြားလားတဏှာလားအဲ့ဒီတဏှာကြောင့်ခုခလုတ်ကိုနှိပ်ဖို့ပြင်းနေကြပြီခလုတ်နှိပ်ဖို့အစင်းသင်းနေဖြစ်နေကြပြီတကဘာလုံးကအေးဒီကဘာကြီးမှာငါတို့နိုင်ငံသားလင်းအစွမ်းနိုင်ဆုံးငါတို့နိုင်ငံသားလင်းအတော်ဆုံးအလွမ်းမိုးနိုင်ဆုံးဆိုပြီးတော့တဏှာလောဘတွေနဲ့လုံနေကြတဲ့ခါကျတော့အားကြီးတဲ့ပုံကူတွေကအဲ့လိုတဏှာလောဘကြီးစိုးတဲ့ခါမှာအားနေတဲ့နိုင်ငံတွေကဒုက္ခရောက်တာပေါ့တကယ်ကတော့အဲ့ဒုက္ခပျောက်ချင်ရင်ဘုသူ့တတ်ရယောဂီများဦးစင်းများရဲ့အဓိကအကြီးမားဆုံးယန္တုကတခြားလားတဏှာလားတကဘာလုံးရဲ့ယန္တုကဘာတူလဲတဏှာတတ်ရင်ဒုက္ခရက်မှာတဏှာမတတ်နိုင်သေးတဲ့မြတ်ဒုက္ခမရက်ဘူးတဲ့ဒုက္ခရက်ချင်ရင်တဏှာတတ်ရမယ်အခုယောဂီများဦးစင်းများကအဲ့ဒီလောက်ကဘာကြီးကိုဒုက္ခပေးနေတဲ့ဒီတဏှာကိုတတ်မယ်ဟဲ့ဆိုပြီးတော့အခုဆေရဲ့အဋိဌံဝင်ဓမ္မတပင်တရားစကံပွဲကြီးမှာလာရောက်ပြီးတော့ဒါအပင်ပန်းခံဆင်းရဲခံပြီးတော့ကြိုးစားနေကြတာဒီဘုသူ့တတ်ဖို့အဲ့ဒီတဏှာကိုသာတတ်ချင်နေဆိုရင်တဏှာတတ်တဲ့အလုတ်ကတခြားအလုတ်လားမဲ့အလုတ်လားမဲ့အလုတ်ဒီကိုသရောကောင်းများကတဏှာကြီးလောက်လှုပ်ရင်တဏှာကြီးလောက်တဏှာကိုပဲတတ်နိုင်တယ်5မိနစ်လောက်လှုပ်ရင်တော့မှ5မိနစ်လောက်ဝင်လေထွက်လေကိုမှတ်နေရင်တော့မှ5မိနစ်တိတိတဏှာကိုပဲတတ်နိုင်ပြီ
တဏှာကြီးလောက်မှတ်နိုင်ရင်တဏှာကြီးလောက်တတ်တယ်တရက်မှတ်နိုင်ရင်တရက်တိတိတဏှာကိုပဲတတ်နေတာပဲ10ရက်အားထုတ်နိုင်ရင်10ရက်တိတိတဏှာကိုပဲတတ်နေတာပေါ့10ရက်တိတိတဏှာကိုပဲတတ်တော့10ရက်တိတိဒုက္ခရက်နေတာ10ရက်တရားစကံဘောတွင်မှာယောဂီများဥစဉ်များသည်ကိုတရားလေးနဲ့ကိုသာနေမယ်ဆိုရင်အာယုံစွမ်းအလူရှင်များရှိပါမလားလို့ပူစရာနေစွမ်းကမ္ဘလူမရှိပါမလားလို့ပူစရာမအေးချမ်းတာလားအေးချမ်းတာလားဟောတခြားတတ်ထားလို့လားတဏှာတတ်ထားလို့တဏှာတတ်ထားတော့ဒုက္ခရက်နေတာအေးချမ်းလိုက်တာအိမ်မှာဆိုရင်မလဲခင်မိုးလင်းတာနဲ့ငါဘာဝယ်ချက်ရပါဘာချက်ရပါဘယ်သွားဝယ်ရပါဒုက္ခကမများလားလားများလားလားယောဂီများအိမ်နေတော့အာယုံစွမ်းနေစွမ်းကမ္ဘလူဘယ်နှဦးရှိလဲအခုတောင်ကြီးမြို့မောကွေးရတမှာအာယုံစွန်းနေစွန်းကြည်စန်းလူမဲ့လူတွေမပေါ်တာလားပေါ်တာလားတခြားကျေးဇူးလားတရားကျေးဇူးလားတရားလို့တော့တော်ကောင်းမြောက်တရားအထုတ်နေတဲ့ခါမှာအလှရှင်တွေကအမလီတောင်းတောင်းမှန်မှန်နဲ့ကိုလှူတာတရားမလို့တော့ယောဂီများလှဲ့တော်မကြည့်ဘူးနော်အေးတရားကျေးဇူးတွေနော်အေးအဲ့တော့တဏှာကိုပယ်တတ်တဲ့အကျင့်ဟာတခြားကျင့်လားတရားကျင့်လားမဲခင်ရှစ်ပါအကျင့်တရားလို့ခေါ်တဲ့ဒီတရားအကျင့်ကိုသာကျင့်မယ်ဆိုရင်မိမိရဲ့ယင်တဲ့နှလုံးထဲမဲခင်ရှစ်ပါအကျင့်တရားလို့ခေါ်တဲ့အကျင့်ကိုသာကျင့်မယ်ဆိုရင်ဒီတဏှာတတ်မယ်တဏှာတတ်ရင်ဒုက္ခရက်မယ်ဒီလိုမှတ်ပါအေးအဲ့ဒီလိုဒုက္ခရက်ဖို့ရအတွေ့တခြားကြည့်ရမလားခန္ဓာကြည့်ရမလားခန္ဓာကြည့်မယ်ဆိုရင်တော်ကောင်းများဥစဉ်များရထားတဲ့ဟောဒီခန္ဓာကြီးကလက်ရှိခန္ဓာကြီးကအတ္တဝခန္ဓာကြီးကလည်းအူရနာရတေရလို့ဗာတိစာဒုက္ခသစ္စာပဲသဘောခန္ဓာတွေကြည်ပြန်တော့လည်းပဲဖြစ်ပြီးတော့ပျက်စီးတတ်တဲ့သဘောတရားရှိလို့ဘာသစ္စာယောဂီများဥစဉ်များရထားတဲ့လက်ရှိခန္ဓာဟာဖြစ်ပြီးပြက်လို့ဘာသစ္စာဒုက္ခသစ္စာအဲ့ဒီလိုသိတဲ့ဉာဏ်ကမက္ခသစ္စာဒါဆိုရင်မိမိတို့ကဒုက္ခကိုဒုက္ခမှန်သိတော့လိုချင်သေးလားမလိုချင်တော့ဘူးဆိုတော့တခြားသိတာလားတဏှာသိတာလားသိသွားတဲ့တဏှာဘာသစ္စာသမုဒိယသစ္စာဟောသမုဒိယသိင်းတော့ဒုက္ခမငြိမ်းဘူးလားငြိမ်းပါဘူးအဲ့ဒီလိုဒုက္ခငြိမ်းသွားတာကတခြားလားនិရောဓသစ္စာလားငြိမ်းပါဘူးနိရောဓသစ္စာကိုမျက်မှောက်ပြုခြင်းယင်တခြားအကျင့်ကျင့်ရမလားတရားအကျင့်ကျင့်ရမလားအဲ့တော့တရားအကျင့်မကျင့်မဲနဲ့ကတော့និရောဓသစ္စာကိုမျက်မှောက်မပြုနိုင်ဘူးလို့မှတ်ပါအဲ့တော့ဒီကနေ့လူရင်းပြန်ချုပ်ရရင်ចောင်းជូសិទ្ធិទេតនាလို့ပြောရင်តរកောင်းញាយចောင်းជូសិទ្ធិទេតនារីហាទិសាទេតនាយេបរិសាទមុបទេតនាយេបឋានទេតនាយេចောင်းជូសិទ្ធិទេតនាဆိုរណាំបတ်1កាទិសាណាំបတ်2កាបរិសាទមុបណាំបတ်3កាបឋានទិសាទេតនាបេណគុណាំបတ်1កាណាំបတ်1កាទិសាណាំបတ်2កាបរិសាទមុបနံပါတ်3ကပဋ္ဌံအဲ့ဒါဒီအားလုံးဟာတခြားဟောတာလားအကြောင်းအကျိုးဟောတာလားအကြောင်းအကျိုးပါအကြောင်းနဲ့အကျိုးကိုတဲ့တော်ကောင်းများရဲ့နားလေသဘောပေါက်အောင်ဟောတဲ့နေရာမှာအကျဉ်းချုပ်ဟောခြင်းတဲ့အခါမှာဘယ်ဒေသနာနဲ့ဟောသစ္စာဒေသနာနဲ့ဟောအလေအလတ်အသင့်အင့်ဟောခြင်းတဲ့အခါမှာပရိစ္ဆသမုပ္ပတ်ဒေသနာနဲ့ဟောအကျေတဝင့်ဟောခြင်းတဲ့အခါမှာအဲ့ဒီတရားဒေသနာတော်၃ခုဘယ်ဒေသနာပဲနာနာတိမာကအကြောင်းနဲ့အကျိုးအကြောင်းကောင်းလို့အကျိုးကောင်းတာအကြောင်းညံ့ရင်အကျိုးညံ့အကြောင်းတော်ကောင်းများကြီးအကြောင်းဆိုးရင်တော့အကျိုးဆိုးအကျိုးပဲဆိုးတာဘာဆိုးခဲ့လို့အကျိုးပဲညံ့တာကအကြောင်းညံ့ခဲ့လို့အကျိုးပဲကောင်းနေတာကအကြောင်းကောင်းလို့လောကကြီးမှာအကြောင်းမရှိဘဲနဲ့မိမရှိဘဲနဲ့မိကိုထွက်တာသည်မိမရှိဘဲနဲ့မိကိုမထွက်ဘူးနော်မိရှိလို့မိကိုထွက်တာဒီကနေ့တရားပါတရားလဲဟုတ်လို့လားမိကိုထွက်တာမိရှိလို့မလွယ်ပါလားတောင်ကြီးတို့မိကိုထွက်တာအကျိုးဖြစ်တာအကြောင်းရှိလို့အကျိုးဖြစ်တာအကြောင်းမရှိဘဲနဲ့အဲ့ဒါကိုနားလေသဘောပေါက်ရင်ယောဂီများဥစဉ်များကအခု
အကြောင်းနဲ့အကျိုးပဲအကြောင်းကောင်းမှအကျိုးကောင်းမယ်အကြောင်းညံ့လို့အကျိုးညံ့ညတာအကြောင်းဆိုးတဲ့လူတွေအကျိုးဆိုးကြတယ်လို့နားလေသဘောပေါက်ပြီးရင်ဒီကနေ့ကစပြီးတော့မကောင်းချောင်းညှိုးစားရမှလားကောင်းချောင်းညှိုးစားအေးကောင်းချောင်းညှိုးစားမှကောင်းကျိုးညှိုးမှအဲ့ဒီလိုနားလေသဘောပေါက်ပြီးတော့အခုဆယ်ရက်ဒိဋ္ဌံဝင်ဓမ္မတပင်တရားစခန်းပွဲကြီးလာရောက်ပြီးတော့အားထုတ်ကြရဲဆိုတော့ကောင်းချောင်းညှိုးဖို့ရအတွက်လာကြတာပေါ့အေးအဲ့ဒီလိုကောင်းချောင်းညှိုးကြတော့မယ်ဆိုရင်အဲ့ဒီအကောင်းဆုံးအကြောင်းတက်ကအကြောင်းနဲ့မှာအကောင်းဆုံးအကြောင်းကတခြားအကြောင်းလားတရားအကြောင်းလားတရားအကြောင်းဆိုတော့ခန္ဓာဉာဏ်ဆိုင်လက်ရှိခန္ဓာဖြစ်ပြီးပျက်စီးနေလို့ပါသစ္စာအဲ့ဒီလိုမြင်တဲ့ဉာဏ်ကသီရာကနောင်ခန္ဓာမလာရာကအေးဏိရောဓသစ္စာကိုမျက်မှောက်ပြုနိုင်ဖို့ရအတွက်ဒုက္ခခတ်သိမ့်အကုန်ငြိမ့်ဖို့ရအတွက်တရောကောင်းများဟာတကယ်အကောင်းဆုံးအကြောင်းဖြစ်တဲ့အခုတရားအကြောင်းဒီကိုကြိုးစားပြီးတော့အားထုတ်ကြမယ်ဆိုရင်ကောင်းချောင်းညှိုးကြရင်ဤကံမောချကောင်းကျိုးတွေလာမှာကောင်းကျိုးလိုခြင်းဘာကြောင့်လို့อ่ะကောင်းချောင်းလို့อ่ะမှာမကောင်းကျိုးတွေငါလို့ကိုမလိုခြင်းဘူးဆိုရင်တော်ကောင်းမြတ်မကောင်းကျိုးမလိုခြင်းမကောင်းချောင်းလို့လို့တော်ကောင်းမြတ်မကောင်းချောင်းကိုနည်းနည်းလေးတောင်စမ်းမကြည့်နဲ့မကောင်းချောင်းလုံမိလို့อ่ะတော့မကောင်းကျိုးရမှာအေးကောင်းချောင်းလုံဖြစ်မှာပဲကောင်းကျိုးอ่ะရမလို့နားလေသဘောပေါက်ပြီးတော့ကောင်းချောင်းမှန်သည်များကိုကြိုးစားအထုတ်၍ကောင်းကျိုးချမ်းသာမင်္ဂလာတွေနှင့်တလုံးတဝပြည့်စုံနိုင်ရသည့်ပုဂ္ဂိုလ်တူပုဂ္ဂိုလ်မြတ်ကြီးတွေဖြစ်ကြပါစေလို့ဆန္ဒပြုရင်းကဲအချိန်လေးစီပြီးအလုံးသာဓုခေါ်တော်ကြဆို။